Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့အသက်အရွယ်ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအင်ရာအောင်ပါ။ဒီကနေ့ဇူလိုင်လ24ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကြာကလာတီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်မိသက်ဦးစီးဌာနကတပည့်ရင်းမြို့နယ်မိဘေးလုံးချုပ်ရေးအဖွဲ့ဖွဲ့စည်းကြောင်းထုတ်ပြန်ကြေညာခဲ့တဲ့တွင်ကြောက်တကားမြို့နယ်နန်းစကြီးရွာတိုက်ပွဲမှာအကြမ်းဖက်စစ်တပ်က42ဦးသေဆုံးတယ်လို့ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်တဲ့တွင်အကြမ်းဖက်စစ်ကောင်စီကြောင်းအသက်ဆုံးရှုံးခဲ့ရသူတွေအတွက်မြန်မာပြည်သူတွေနဲ့အတူပူဆွေးတော့ကရောက်ရတယ်လို့အမေရိကန်တန်ယုံရဲ့အကြီးအကဲပြောကြားလိုက်တဲ့သတင်းအကြမ်းဖက်စစ်တပ်ရဲ့သွေးစွန်းငွေတွေကိုဖျက်တောက်တဲ့တိုက်ပွဲမှာမိကုတ်ရန်ကုန်ပါဝင်ကြဖို့ဒေါက်တာတေဇာစံတိုက်တွန်းလိုက်တဲ့သတင်းလက်ခတ်တောင်စခန်းသိမ်းတိုက်ပွဲမှာစုံမိတ်မရဘဲတက်ဆုတ်ခဲ့တဲ့အကြမ်းဖက်စစ်တပ်ကတိုက်ရင်မှုနဲ့ဒုတိယမှုကိုအာဏာဖီဆန်မှုနဲ့ထောက်ချထားတယ်လို့ KNU ဗဟိုထုတ်ပြန်တဲ့သတင်းနဲ့ဒီကနေ့အတွက်လူလူသပိတ်သတင်းတွေကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအဆုံးတက်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒီတန်တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာဂျာကာလာဒီတန်တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့တနင်္လာနေ့တိုင်းအီယာဝရီတိုင်းပဲခူးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုဇူလိုင်လ23ရက်မနက်7:00မှာပြုလုပ်ကြပါတယ်။အစည်းအဝေးမှာဂျာကာလာဒီတန်တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးရခိုင်ပြည်26မြင်းဆောင်2023ရဲ့ရှေ့လုံငန်းစဉ်ဆောင်ရွက်ပြီးစီးမှုတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များညီပြင်းအခက်အခဲများနဲ့ပတ်သက်ပြီးတော့သိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ပါတယ်။ဆက်လက်ပြီးတော့ဂျာကာလာဒီတန်တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တယန်ဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတူးကောင်ကနှိကုံးချုပ်ဆွေးနွေးခဲ့ပါတယ်။အဆိုပါတွဲဆောင်ွယ်ကိုပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြင့်ရန်အတွန်းဝန်များတွဲဘက်အတွန်းဝန်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္လာနေ့တိုင်းအီယာဝရီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြရလို့ပြည်ထောင်စုနယ်လွယ်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်ဆလာတင်ဆက်ပေးမှာကတော့မိသက်ဦးစီးဌာနကတပည့်ရင်းမြို့နယ်မိဘေးလုံးချုံရေးအဖွဲ့ဖွဲ့စည်းကြောင်းထုတ်ပြန်ကြေညာတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစီးဌာနကစကိုင်းတိုင်းရွှေဘိုခရိုင်တပည့်ရင်းမြို့နယ်အတွင်းတပည့်ရင်းမြို့နယ်မိဘေးလုံးချုံရေးအဖွဲ့ဖွဲ့စည်းလိုက်တယ်လို့ဇူလိုင်လ23ရက်ရက်စွဲနဲ့ထုတ်ပြန်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့မိရှုဖျက်ဆီးမှုတွေကိုကာကွယ်နိုင်ရန်မိငိတ်တရီနဲ့ရှောက်ွေကဲစည်လုပ်ငန်းများဆောင်ရွက်နိုင်ရန်တို့အတွက်တပည့်မြို့နယ်မိဘေးလုံးချုံရေးအဖွဲ့အားဖွဲ့စည်းလိုက်တာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်ပြီးခဲ့တဲ့မေလ31ရက်နေ့ထိစီးရင်ဒီအရာဆိုရင်အကြမ်းဖက်စစ်တပ်ကပြည်သူတွေရဲ့နေအိမ် 9324 ခန်းကိုမိရှုဖျက်ဆီးခဲ့တယ်လို့ Data for Myanmar ကထုတ်ပြန်ပါရယ်
ကျောင်းတကားမြို့နယ်နန်းစားကြီးရွာတိုက်ပွဲမှာအကြမ်းဖက်စစ်တပ်က42ဦးသေဆုံးတယ်လို့ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ပဲခူးတိုင်းကျောင်းတကားမြို့နယ်နန်းစားကြီးရွာအနီးမှာဖြစ်တဲ့တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်က42ဦးသေဆုံးပြီး40ဦးဒဏ်ရာရရှိတယ်လို့ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။ထုတ်ပြန်ချက်ထဲမှာဇူလိုင်လ19ရက်ည17နာရီခန့်မှာနန်းစားကြေးရွာနာကိုအကြမ်းဖက်စစ်တပ်ရဲနဲ့ပြူစောဒီအင်အား400ခန့်ပါစစ်ကြောင်း2ကြောင်းနဲ့ဖြန့်ခွဲပြီးဝင်ရောက်လာတဲ့အတွက်ကင်းမျိုးသားလွမြောက်ရေးတပ်မတော် KNLA ပြည်သူ့ကာကွယ်ရေးတပ်မတော် PDF မဟာမိတ်ပူးပေါင်းတပ်များနဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားချိန်တနအိကန်အတွင်းရန်သူတပ်ရဲ့ဗိုလ်ကြီးအဆင့်အပါအဝင်33ဦးသေဆုံးပြီးတော့တရဲမှုအပါအဝင်48ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စစ်ရုံးချုပ်ကထုတ်ပြန်အတည်ပြုထားပါတယ်။အကြမ်းဖက်စစ်တပ်ရဲ့ထိခိုက်ဒဏ်ရာရရှိသူ48ဦးအနက်20ဦးကိုအတွင်းလူနာအဖြစ်နဲ့တောင်ငူစေယုံမှာတက်ရောက်ကူတာနေကြောင်းသိရှိရပြီးတော့စေယုံအယောက်မှာရန်သူတပ်သား10ဦးထပ်မံတည်ဆုံးတယ်လို့ဖော်ပြထားပါတယ်။တိုက်ပွဲအတွင်း KNLA PDF မဟာမိတ်ပူးပေါင်းတပ်တွေကရဲဘော်တအူ Federal Democracy နိုင်ငံသစ်အတွက်အသက်ပေးလှူခဲ့ရပြီးတော့တအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်ပြီးတော့အကြမ်းဖက်စစ်ကောင်စီကြောင့်အသက်ဆုံးရှုံးခဲ့ရသူတွေအတွက်မြန်မာပြည်သူတွေနဲ့အတူပူဆွေးတော့ကရောက်ရတယ်လို့အမေရိကန်တန်ယုံရဲ့အကြီးအကဲပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အာနာသိန်းချိန်ကစလို့အကြမ်းဖက်စစ်ကောင်စီကြောင့်အသက်ဆုံးရှုံးခဲ့ရတဲ့လူပေါင်း 3,800 ကျော်အတွက်မြန်မာပြည်သူတွေနဲ့အတူပူဆွေးတော့ကရောက်ရတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံရဲ့အကြီးအကဲဆူဇန်စတီဗင်ဆန်ကဒီကနေ့မှပြောပါတယ်။ယနေ့ဒီဆင်အာနာရှင်အဖွဲ့အစည်းကကိုချင်းမီကိုဖြိုးစီရသောကိုလှမျိုးအောင်နဲ့အောင်သူရဇော်တို့ကိုကွပ်မျက်ချင်းတစ်နှစ်ပြည့်မြောက်သည့်နေ့ဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီအာနာသိမ်းခဲ့တဲ့အချိန်ကစပြီးတော့အာနာရှင်အဖွဲ့အစည်းနဲ့၎င်းတို့ကျူးလွန်လျက်ရှိတဲ့အကြမ်းဖက်မှုတွေကြောင့်အသက်ဆုံးရှုံးခဲ့ရတဲ့လူပေါင်း 3,800 ကျော်အတွက်မြန်မာပြည်သူတွေနဲ့အတူမိမိတို့ပူဆွေးတော့ကရောက်ရပါတယ်လို့ဆူဆန်စတီဗင်ဆန်ကပြောကြားခဲ့တာပါ။ဒါအပြင်အခြေခံကြတဲ့အခွင့်အရေးတွေနဲ့လွတ်လပ်ခွင့်တွေကိုကျင့်သုံးနိုင်ဖို့စိတ်အားထက်သန်လျက်ရှိကြတဲ့မြန်မာပြည်သူတွေကိုဆက်လက်အပြေးထောက်ခံသွားမှာဖြစ်တယ်လို့လည်းရေးသားခဲ့ပါတယ်။အခုတခါတင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ရဲ့သွေးစုံငွေတွေကိုဖျက်တောက်တဲ့တိုက်ပွဲမှာမိဂုံရန်ကုန်ပအဝင်ရဖို့ဒေါက်တာတီဇာဆန်တိုက်တွန်းလိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်စီကိုစီးဆင်းနေတဲ့သွေးစုံငွေတွေကိုဖျက်တောက်တဲ့တိုက်ပွဲမှာပြည်သူတွေနဲ့အတူမီးကုံရန်ကုန်ပအဝင်ပေးကြဖို့အတွက်တပိတ်ခေါင်းဆောင်ဒေါက်တာတေဇာဆန်ကပြောကြားလိုက်ပါတယ်။ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေဖြစ်တဲ့ကိုချင်းမီကိုဖြိုးစရာတော်တို့အပါအဝင်ကိုလှမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကြဆောင်ခဲ့တာတစ်နှစ်ပြည့်ဖြစ်ပြုလုပ်တဲ့သူရဲကောင်းတို့မျှော်ရည်ချက်ပြည်သူအားနဲ့ဆက်ချီတက်အမည်ပေးထားတဲ့အခမ်းအနားမှာအခုလိုမျိုးပဲထည့်သွင်းပြောကြားလိုက်တာပါ။အကြမ်းဖက်စစ်တပ်ရဲ့သွေးစွန်ငွေဖျက်တောက်ခြင်းပြည်သူငွေများတပြားတစ်ချက်မှအကြမ်းဖက်စစ်တပ်စီမရောက်ရေးပြည်ရင်းပြည်ပေါ်မှာဘန်နာငွေများမရောက်ရှိအောင်လှုပ်ဆောင်ခြင်းဖြင့်ဘန်နာရေးတိုက်ပွဲစီးပွားရေးတိုက်ပွဲမှာမိဂုံရန်ကုန်ပအဝင်ပေးကြပါလို့ပြောကြားကြောင်းအာဇာနည်များအောင်းမွေခြင်းအခမ်းအနားကနေတနိုင်ငံလုံးတစ်ကမ္ဘာလုံးကပြည်သူတွေကိုအသိပေးတင်ပြခြင်းပါတယ်လို့ဒေါက်တာတေဇာဆန်းကပြောကြားခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကိုကမ္ဘာကြီးကစီးပွားရေးပိတ်ဆို့အရေးယူနေမှုတွေကအတော်လေးကိုထိခိုက်နေပြီဆိုတာနဲ့အဲ့လိုဖြစ်နေတဲ့အတွက်2000တန်တွေကိုထုတ်နေတဲ့အခြေအနေကိုရောက်ရှိနေပြီလို့ပြောကြားထားပါတယ်။ပြည်သူတွေအနေနဲ့စီးပွားရေးတိုက်ပွဲစာမျက်နှာကိုအလေးထားကြဖို့နဲ့အကြမ်းဖက်စစ်အုပ်စုစီကိုပြည်သူငွေတွေတပြားတစ်ချက်မှရောက်မသွားစေရေးအတွက်ဂရုစိုက်ဆင်ခြင်ကြဖို့အတွက်ကလည်းအရေးအကြီးဆုံးဖြစ်တယ်လို့ဒေါက်တာတေဇာဆန်းကပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့လက်ခတ်တောင်စခန်းသိမ်းတိုက်ပွဲမှာစုံမိတ်မရဘဲတက်ဆုတ်ခဲ့တဲ့အကြမ်းဖက်စစ်တပ်ကတရင်မှုနဲ့ဒုတရင်မှုကိုအာဏာဖီဆန်မှုနဲ့ထောင်ချထားတယ်လို့ KNU ဗဟိုကထုတ်ပြန်တဲ့သတင်းမှာကင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ6 KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့ဒရုန်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့လက်ခတ်တောင်ဖျားကုန်းနဲ့တာဝါရိုင်ကုန်းစခန်းသိမ်းတိုက်ပွဲမှာစုံမိတ်မရဘဲတက်ဆုတ်ခဲ့တဲ့အကြမ်းဖက်စစ်တပ်ကတရင်မှုနဲ့ဒုတရင်မှုကိုအာနာဖီဆန်မှုနဲ့ထောင်ချထားတယ်လို့ KNU ဗဟိုကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်။ရန်သူထိခိုက်ဒေဆုံးမှုစရင်အားစီစစ်ဆဲဖြစ်ပြီးတော့တိုက်ပွဲတွင်စုံမိတ်မရဘဲတက်ဆုတ်ခဲ့တဲ့ခမာယာနှစ်မှ
တရင်မှုအာကာအောင်နဲ့ဒုတရင်မှုကြော့သူမောင်တို့နှစ်ဦးအားအာနာဖိဆန်မှုနဲ့မွန်ပြည်နယ်ကြိုက်ထုံမြို့အချင်းတောင်မှာအပြစ်ပေးထောင်ချခံနေရကြောင်း KNL Cobra စစ်ကြောင်းစစ်စည်မှုဘူတာဘောကဒူပလီယာခရိုင်တရင်နဲ့ပြင်ကြားရေးကိုအတိပြုပြောကြားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်KNU ကမြို့သားအစည်းအရုံးကော်တူလေးအုပ်ချုပ်နေမြေဒူပလီယာခရိုင်တမဟာ6ကောက်ကရိတ်မြို့နယ်ညဝရီမြို့လက်ခတ်တောင်ဖရာကုန်းနဲ့တဝရိုင်းကုန်းမှာရှိတဲ့အကြမ်းဖက်စစ်တပ်စခန်းကိုဇူလိုင်လ21ရက်မနက်9နာရီခန့်မှာ KNLA ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါစခန်းသိမ်းတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ကအင်အား60ကျော်ရှိတဲ့ခမာရ2တရင်နဲ့ခမာရ138တရင်တို့ဘက်ကထိခိုက်သိဆုံးမှုများစွာရှိနိုင်တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်အကြမ်းဖက်စစ်တပ်ရဲ့စခန်းကိုခတ်ခဲစွာစီးနှင်းဝင်ရောက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးတော့မြန်မာပြည်သူတွေရဲ့စွတ်တောင်းမြစ်တာပို့တာမှုကြောင့်တော်လှန်ရေးရဲဘော်တွေဘက်ကအသက်ဆုံးရှုံးမှုမရှိဘဲမစိုးရိမ်ရတဲ့ဒဏ်ရာနဲ့6ဦးထိခိုက်ခဲ့တယ်လို့အသိပေးဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူလူတပိတ်သတင်းတွေကိုစုစည်းတင်ဆက်ပေးပါရောင်းမယ်။ဆလင်ကြီးမြို့နယ်ရဲ့အာမန်တစ်လူလူတွေဦးဆောင်တဲ့အာမန်တစ်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြဆောင်ရေးတပိတ်ပြစ်လုပါရယ်။တော်လန်ပြည်သူတွေကအာမန်တစ်တပိတ်စစ်ကြောင်းဆိုတဲ့စကားကိုကန့်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြဆောင်ရေးဟစ်ကြွေးမှုတွေနဲ့ချီတက်ခဲ့ပါရယ်။ရဲမပင်မြို့နယ်မြောက်ချမ်းကြီးဝါရီရဲ့လူလူတပိတ်ကလည်းအကြမ်းဖက်စစ်တပ်ကြဆောင်ရေးဆန္ဒပြတပိတ်ကိုပြစ်လုပါရယ်။တော်လန်ပြည်သူတွေကအာဇာနည်မျိုးတည်ရုံမရှိဆိုတဲ့စကားတွေကိုကိုက်ဆွဲပြီးတော့ခြိတက်ခဲ့တာပါ။ရမပင်မြို့နယ်ရွှေနွေသွေးတပိတ်စစ်ကြောင်းကဆင်အနာရှင်စံကြီးဆန္ဒပြတပိတ်ပြစ်လုပါရယ်။တော်လန်ပြည်သူတွေကရွှေနွေသွေးတပိတ်စစ်ကြောင်းဆိုတဲ့စကားတွေကိုကိုက်ဆောင်ပြီးတော့ခြိတက်ခဲ့တာပါ။ရမပင်စလင်ကြီးရွာပေါင်းစုံတပိတ်ကအကြမ်းဖက်စစ်တပ်ကြဆောင်ရေးဆန္ဒပြတပိတ်ကို854ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြစ်လုပါရယ်။တော်လန်ပြည်သူတွေကသူရဲကောင်းတို့မျှော်ကြီးချက်ပြည်သူအားနဲ့ဆက်ချီတက်ဆိုတဲ့အစသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြဆောင်ရေးဟစ်ကြွေးမှုတွေပြစ်လုခဲ့တာပါ။ဒါကတော့ဇူလိုင်လ24ရက်နေ့သတင်းနေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။APP in kip sakji tu NUG in jagala boban director group kipwan kya ji tu le sogam myama gam sung tutang alung lut hwai tom tom te jong zvt bi tanu keima lya ni sokin tangkou na kong nei ding he gal ka puk na bulu so gam boy na hangin sogam pan gal ta mi bi te laka ngapya malaria nan na anga tam hi ji in 7 de to hu na pyak na ki hal institute of chin affairs ica in pula ko hi galtai te omna mi hon om khom bana tuisang lo don wa hi manon idp kembe kilo kholam donga nge phyan na na kilo hi ji in ica thuni khat in gen hi pp te gen na nge phyan na na nga te ya ding sa tui za kitchen la na hangin ham san na ke tok chi u hi min pulak nom lo sia wan khat i gen na jogam saklam kan palet hwa ma om khwa khen po phya la nge phyan na na kilo ji in gen hi ni dang in jogama nge phyan na na nga တော်မမဟိမလေဂါကပုနာဘူးလို့ခေတံပိခ ང་ ဟိချင်းမိပီတဲ့ငဲနိုဟိစကိုင်းဒီဗီရှင်ဂရီမျိုးဝမ်ကွာဆောမနီဆုံကမိပီဆောမလီပါစန်ကေမင်းငဲဖျားလေနတ်တွန်မီကိတမဇတူဇဟာကေချင်းအုံလိုဟိချင်းမိုဘိုင်းကလီနစ်တေမကိုင်ခတ်အင်ငဲနိဟိဘဘိုးဒီဗီရှင်ဒိုင်ဦးထုံရင်ပန်ကိပိုင်ကဲပီထူကိဇလဝါအမန်ဂမ်ဝိုင်တော့ထုံကယာမီဆောမထုံလက်စကိဆုံပန်အစီမီဆောမဖာဟိချင်းကိပစက်နာထူ AAPPN ဇူလိုင်ဆမ်လကွာနီတန်ကိုကျော်ဟေအစီတန်ပန်ကိုခန့်လဲနိုင်ကိုပြည့်ဖြိုးဟင်ကိုစင်မြင့်ထွန်းကိုဝေရန်လွင်ကိုစင်ဥစင်ဝင်းထော့ကိုအောင်မျိုးသူကိုမဘိုဝင်းကိုနေအေးကိုအောင်စုံမိုးလက်
ဝေါ်မျိုးနေ MP ဦးမောင်ဒီချစ်တန်အဟီဦးဟေထုံရင်စုံပန်စီနာထွက်မီကေဇုံစင်ထမင် SCCN ကမ္ဘိုင်းနဆက်နာကီဟဲတဲ့ငိမ်နာနေတကင်ထနာလေလွမ်းမိုင်မန်းစကင်ကုံတတ်နာဘောဦးဟီ GNAPP ထူတန်ကုန်းနာဆုံကစက်ကထရီဦးတိတ်နိုင်ရင်ပူလာဟီ UN လေလီတုံကမ်ကင်ပွင်SCC ငုံတနာတော့ကဆိုင်အမန်လန်းခန်တလင်သူခန်နာဘောစောနာဒင်း APP in ငက်နာနေဟီ APP in ဇူလိုင်းဆောင်လည်းရနေတော့ချက်တဲ့နာကာကာပုနာဘူလူဇောဂမ်ဘူဖွားမောင်ဒီမိုကရေစီအတင်းမပန်းမီမာတူထုံလဲဇကရလငါ NC စီနာထွားကင်အကိမန်မီမာတူဆောင်နီလေတူထုံလဲဇကွာလေအဆောင်ဘုကလနီလကတူဆောင်လေတူကွာလေဇငါလေအဆောင်စကီလေကတဲ့ in စောတန်းနာငါနိုင်လို့ချီဦးဟီNUGN Jagala Boban Director Group Khat Phonkya Ohi Jin July Samlakwani Nimit Taw Thu Tang Ko Ohi Makai Building in NUGN Siman Kain Bandar Yin Ne Yini Myo Nan Mu Winji Thana Winji Wu Tin Thu Nai Wai Block Apua Makai Bi Hu Ting in Women Zia Wu Member Ting in Dr. Johnny Atang Le U Aung Pai The Wai Block Kya Phi Jin Tang Ko Na Sanga Kya Le Abe Sa Jun Samlak Thum Ni in Jagala Boban E Thu Dot Building Pamoka Shang Tanal Vai Pok Kiap Chi O He NUG In Jagala Bo Ban Jun Nikat Ni Phon Kya O In Gam Mi Te Ne Sa Sum Le Pai To Van Lang Sa Thao Le Galvan To Ke Sai Le Na Ding In SAC In Asat U En Chik Ding Le Khak Tan Ding Lung Gul Na To Ke Phuan He Chi In Acting President Du Wala Shila In Pulak He NUG E Jagala Bo Ban Ki Phot Kiat Lai Tang Kou Na Su Nga Mi Bi Te Sub ဆုပနာအဝန်လပင်ပေါ်အစောနာဒင်းနဲ့ဘာနဆက်နာတော့ကိဆိုင်ဘီချင်းထိုင်နာဒင်းကဆမ်ဒင်းဟီချီဇောကမ်တတိမ်ခပီဆုငါငူတာဘလူတမ်ဆမ်ဆမ်အဟီမနင်အင်ငါကမ်လောဝါဝါခယာတင်းလမ်လောဟီချီင်ခမီတဲန်ဂဲနွေတတိမ်ခပီယာအုံခန်းရောခတ်အီဂဲနာကိုဆုငါဇတူရံတမင်တွားတဲအင်နာဆမ်နမ်လောဝန်ဇတူလေနာဒင်းဘန်လေနာဂုတ်ထိတ်ကုတ်မော့ဂိုဟီအဒက်တက်ရင်ဆိုင်ကယ်ကိုတမဗန်ကိကိုတဲအလေကိကအကန်ခုံစုံအမီတိဒငင်အင်နုဆီယာကေဘတ်ထေဟီမာလေဒီပီနီနငွန်အင်နုဆီယာဗျာကင်ကေပိုင်ဆန်ငမ်လို့တင်မနာကီယောမီချင်ဂင်ဟီမြမာကမဂါလ်ကာပုံနာဘူးလို့ဇော့ကုမ်နီလေလန်ဘာဆုံငင်ကိဆယနာနမ်ကင်ကိတောကင်စုံဘောနာဟမ်ဆာဗန်မန်ခန္နာလေစက်ဒင်းနေလို့ဒုံတောက်မီတမသတူဇန်ကေတမင်ဂူတာဘူးလို့ဆောင်တမ်ချီအိုဟီအဘိစာဂျွန်ဆောမီလေကုကနီ PDF ဇိုလန်ဘဲလ်ပေါ်ပီတီဒီအင်ကမ်ထေဇွက်မီလီမနင်ထူယနာနေဝါ People Police Force PPF လေ Public Administration Board ခန်ဂျမ်နာမိဘီတဲပန်ပီနာတော့ထုံရင်ခတ်ကီယောင်ကဲဇိုဟီချီအင်စဒက်ဖူရင်တန်ကိုဟီဇိုဂမ်စကလမ်ကန်ပလက်ဝမ်ဂျင်ဒွေးလေမကွေးစောကိကာလာအုံခွာတဲအာ SCC inဝါလမ်လေးလမ်းဇင်အကမ္နာဟငင်မိပီတူနေဘန်တင်းကာတိုင်ကီယုံဟီချီအင်ခမီတဲအင်ဇူလိုင်းဆောင်နီနေငင်ဦးဟီဇူလိုင်းဆောင်လက်စကီနီအုံနာဘူလူဂုံတတ် SAC ကာကပ်တဲလေကမ်ပလက်မိပီကာကပ်ကီကာကီကမ္နာခောက်ပိုင်အင်ဇူလိုင်းဆောင်လက်ရနီဂျင်းဆန် SAC ကာကပ်တဲဝါလမ်ဇငါဘုံခဲနာဟငင်မိပီနေစာအင်ငါလေဗျာကင်ခန်ကိဆာချီဦးဟီမော်လက်ဂွမ်ကောမာကာတိုင်ကီဘုတ်နာဒီယံဘုတ်လေနေကင်းကိဆမ်ချီဦးဟီအုံနာဘူလူ SAC ကာကပ်တဲအင်ကမ်ပလက်ဂျင်ဒွေခွားမကာကာပဲလပ်တင်ဇူလိုင်းဆောင်လကုကနီမကွေးဒီဗီရှင်လမ်ပန်ထတန်းဇထုံကင်ကာကာမော်တော်ဆောင်နီတော့ဟွန်ကွမ်ဦးဟီချီအင်ကမ်ပလက်မီပီကာကာကေပေါ်နာတဲငဲနူဟီ UNOCHIE တူနီလဲဆောင်နီလဲထုံကုံဇူလိုင်းဆောင်လငါနီတန်ကုံနာကာကာပုနာဘူးလို့ဇောဇောကမအောမီပီတူဆောင်ငါဘာဂမ်ဆုငါဂါတိုင်အုံချီဦးဟီဥကနာဘူးလို့ဇောအကုမနီဘာဆုငင်ဇောကမ်ပန်ဒုံတောက်ခုနာကေဆမ်လဲhamsanna thwaklaka akial kathi chi in julai somni ni bamas new international bnia research paper songa kial hi ugna bulu zo komni wa songin myama gama galtai mi bi 1.5 million bal pha a sagai division a galtai mi tenguk le tu song gu ko ma huna pan pina ke samma sa pen khat a hi hi ani na magwe division a galtai mi tengni le tu song thum om hi chi in gigal hi တဘာနာအထုမနာအဇောဂမ်ဂရီနီဂမ်လေကယင်ဂမ်တဲ့ဟမ်ဆန်နာထွက်ဖတဲ့ဟီချီအိုဟေ UNOCHIE ပိုလတ်နာမြန်မာဂမ်ဒုံတွက်တဲ့ပန်ပီနာတော့ကိဆိုင်နဆမ် HRPE တူနီလဲဆောမနီလဲနိရီပေါ့တ်ဆုံက IDPS
တန်ငါဝါပေပန်ပိနာ US ဒေါ်လာမီလီယံကွာကစက်ဂျီဝဟီမနင်ဂေါတာမီခတ်အင် US ဒေါ်လာဆောမလဆဂီတောကိကင်ပန်ပိနာဘက်ငါဂျီဝဟီโซกัมคัลกาเลดันตลางกิกาลติมิตุงะจุลัยซอมเลกะนีจิงซังลามินเอสเอซีกากาปเตเลมิปีกาลกาปเตกิกามนาเปียงะมิปีกาลกัมกาลางมีทุมินกัมเลมินามาดิงนุนตักนาเปคยาจิโทกิซาฮีอุงนาบุลุงงตัดเอสเอซีกาลกาปทะตังซาเลซอมงาเกมเลมิปีกาลกาปเตกิกามนาเปียงะเอสเอซีอินทาวีลิมซัดอูฮีจิอินมิปีกาลกาปตอกกิซอมมีเตตุงปันทุกิซาฮีโตกิกามนาซงะCDF ทันตลางปันกาลังสลายโซรัมทังสลายจงเลียนอุกเล CNA ปันสลายบอยอยู่ทองเตอินนุนตักนาเปเคียโออินมีปีกาลกับมีสกิเลียมจิโอเฮอุงนาบุลุ SAC กาลกับลำปันอะตอมเป็นมีซ้อมสิดิงเฮจีเอ็นเกนอุเฮ SAC อินทันตลางกำพร้อมสงะอุงนาลักกิกโซนาเดงอเบซามีคาปันเกปันหันจามินตุนีจงคาลคาและทันตลางกิกาลติมิดดงะพี่ปีกากับเตโตกิกับนาออมเดนโอฮีมะมาเมียเนปวยกาเมจิทุลูตอฟารายซิงปัน US ดอลลาร์มิเลียนนิพยาลเกงอาตัวซงปัน CJDC อาเดง US ดอลลาร์เต็งคะเลตุลซอมลีเกลากิซังเดงฮีจีอิน NUG MOD IN ตังโกโอฮีรีโวลูชันอาซัดเดงกาวันเลนะเดงอินอากิบอลมะมาเมียเนปวยกาเมจิอินสกายมะกวยกรีนีโซกามาเดงฟารายซิงลีเวบอลนาปัน US ดอลลาร์1.89 million king ahi ji in NUG MOD in July som la kwani tang ko uhi sum king a lak pan US dollar 1.55 million pen MOD noya om battalions te a ding kisek dinga US dollar ten khale tul som li pen Chinland Joint Defense Committee CJDC a ding kisel kisek ding hi ji uhi US dollar ten ni le tul som nga pen Greeny KNDF le US dollar tul som li penอาดังเรวอลูชันเกปอลนาเตียดิงเกเซกดิงเฮจิโอเฮตัวสมโตกิเลดิงกาลวันเตโตกิไซจัดนาจุยินไมลัมจังกิตังโกดิงเฮจิโอเฮตัวโลอาดังเรวอลูชันอาดิงมาปันนาสมดนนาเตอะมิปีเตลัมปันทาสนาปันปีนาบยักนาเจงกิฮันทอนเฮมิมากัมบอยนาเงินมิมัลกุกเลเกปอลนาคัดตุงอะคักตันนาโตอาจารย์เก็บยาเฮจิอินอียูอินจุลัยสมนีนีตังโกโอเฮตัวต่างกูนาสงะ SCCE พิทางสู้เวนจีทุม SCC เมมบาร์นี่แหละสิทธาโจและ SCC และกามีในสามยามาตัดดูดเวนลงงานแต่ขักตันนาดันจากนาสงะกิเฮลฮีตูจังจัง EU อินยามากามะมีมาสมกว่าและกว่าและกิปอลนาสมละกว่าตรงะขักตันนินดันจากอุอาตัวสงะอากิเฮลแคมเปิลควาเซนเทโลเดงในเรลลำสมไว้ต่อเกษัยนาเซบนาแต่งขักตันสักอาฮีฮี EU อินยามากามะทาวและกาลวันเตะคอมมิวนิเคชันต่อเกษัยวันเตะปวกเดงคามัวยามากากับเตะตุงะเทรนนิ่งอับยาเข้มไปอุส่งคอลบอลพัดอุเฮต่อบ้านอับยามากาวาแมนตุงะซุ่มและปลายหูนาจากเตะส่งคอลัวเอสเอซีคันสาวนาเดียงเอาหมอปันปีนาเข้มไปอุส่งคากอุเฮอียูอินคักตันนาต่อแดนอับยาแตงอินยาคายบีวินจิโจแซมลุยดับดาอองจอมเมนรีนีปีเนยูเอสดีบีเอ็มบีลุยผู้ยีอังเต็งลูวินจิเจเยวินจิผู้มีใจโลตมาวินจิดาวดาเปิ้นแซงจะมาเยวินจิดาวดาตะไข่เว้นแหละกามีสุ่มจนนาคัดอฮีอมานิตะตุดวินโรงงานส่งคักตันนาเซียนสงะเฮลอูอฮีฮียิมากำเล่ยูกริงกามาอมดงตอกไปปีเตอเดงหูนาปันปีนาเกจียงปลอกนาอาเซียนกำเตกิเฮลโซนาเดงอาเซียนมีติงกะกำเตอินทับยะเย็นทุมนาเนโอเฮอภิสาจุลัยสอมและทุมสอมและลีสงอินโดนีเซียอาเกบอลอาเซียนฟอเรนมินิสเตอร์มีติงสงปันทุมนาเนอุเฮตอมีติงสงะอาเซียนกัมฮิโลอากิเอลกัมเตอินอเมริกันบริติชไชน่าแคนาดาออสเตรเลียยุโรปอินเดียญี่ปุ่นนอร์เวย์นิวซีแลนด์เซาท์เกาหลีและรัสเซียกัมจิตังกิเอลฮีญิมากัมสงะทุบยังวานแรงต่อกับนามิปีเตเนซาอินเลโลเตไมฮาลนากิเอลงงตันนาเปียวมาติกสักโลนาเหมาะสักนาถูมีติงสงะปุลากุฮีลุงดับไม่ตุนีกองต่างโกดีงุดทุทางฮิตแตงฮีไม่ลำมาฮิปังอาโซกำยามากำทุทางเตไอปาวโซป้าวาอิสักเทเซลก็ดีเงี้ยนะโซเลนวอยซ์เซลิเบชันเพจเตยูทูบชานเนลเตของฟอลลูสักกุจีนของจานลวามุ่งไม่กาละจิรามินกิมุกินี
2023ခုနှစ်ဇူလိုင်လ24ရက်နေ့မှ30ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ယခုတစ်ပတ်တွင်ထူးခြားချက်မှာလာမယ့်ရက်သက်တစ်ပတ်တွင်လည်းမိုးလေကာလရဲ့လက္ခဏာရများဖြစ်တဲ့မုတ်တုံလေးဖျားနဲ့မြောင်နှံနဲ့မုတ်တုံလေးဖျားနဲ့ဆဲတို့ကိုထင်ရှားစွာတွေ့မြင်လာနိုင်ပြီးမုတ်တုံလေးအကောင်းလာစေပါရယ်။ထူးခြားချက်မှာလာမယ့်ရက်သက်တစ်ပတ်တွင်ထူးခြားစွာဖြင့်မုတ်တုံလေးဖျားနဲ့ဆဲများတစ်ချိန်ပြတ်ပြီးနောက်တစ်ချိန်ထပ်မံဖြစ်ပေါ်လာစေကရေငွေ့များရယူပြီးမုတ်တုံမုန်နိုင်ငယ်ဖြစ်စေလာနိုင်ပါရယ်။အဆိုပါဖြစ်စဉ်နဲ့ရှင်တွဲ၍မုတ်တုံလေးအကောင်းကာလကိုဇူလိုင်လ24ရက်25ရက်26ရက်29ရက်28ရက်29ရက်နဲ့30ရက်များတွင်ရရှိနိုင်၍တစ်ပတ်လုံးမုတ်တုံလေးအကောင်းနိုင်ကမြမကံယူရန်ဒေတာများနဲ့ကုန်းတွင်းဒေတာများတွင်မိုးပေါ်မိုးရွာသွန်းလာနိုင်ပါသည်ယခုတစ်ပတ်တွင်မွန်ပြည်နယ်နှင့်တနင်္သာရီတိုင်းတို့အပြင်ကရင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းသာမကရန်ကုန်တိုင်းပဲခူးတိုင်းနှင့်ရခိုင်ပြည်နယ်တို့ပါမိုးသက်ထန်နိုင်တာကိုသတိပြုစေလိုပါသည်အထူးသဖြင့်ရှမ်းပြည်နယ်တောင်ပိုင်းကျိုင်းနုံခရိုင်တာချီလေးခရိုင်ကရင်ပြည်နယ်အရှိချမ်းဒေသများမွန်ပြည်နယ်နဲ့တနင်္သာရီတိုင်းအတွင်းရှိမြို့နယ်များတွင်ဇူလိုင်လ28ရက်28ရက်နဲ့29ရက်30ရက်များတွင်မိုးများမှုကြောင့်နောက်ဆက်တွဲဆိုးကျိုးများဖြစ်သောရေကြီးရေရှမ်းမြေပြိုပေတို့ကိုအထူးသတိထားပြင်ဆင်နေထိုင်သင့်မှာကြောင်းအသိပေးအပ်ပါရယ်။နေ့လိုက်တစ်ပတ်စာမိုးလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်။ဇူလိုင်လ24ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအချက်ပိုင်းနဲ့အလေပိုင်းတို့တွင်တောင်နောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နေနိုင်ပါသည်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်မုတ်တုံလေအားကောင်းနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာအားအသင့်အတင့်ရှိနိုင်ပါသည်။ထူးခြားချက်မှာအိန္ဒိယအရှေ့ပိုင်းသို့ဝင်ရောက်သွားသောမုတ်တုံလေဖျားနှင့်ဆဲဟာပြန်လည်အာရုံသွားနိုင်ပါသည်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရာရီတိုင်းစကိုင်းတိုင်းအထက်ပိုင်းနှင့်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျကျနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါသည်။မြမပင်လယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနါယ်လရင်10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အတင့်ရှိနိုင်ပါသည်။ဇူလိုင်လ25ရက်နေ့အတွက်ခမန်းချက်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါသည်။နွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေပြန်လည်အကောင်းလာနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာအားအသင့်အတင့်ရှိနိုင်ပါသည်။မိုးလေကာလရောက်ရှိလာတာကြောင့်မုတ်တုံလက္ခဏာများဖြစ်တဲ့မုတ်တုံလေဖျားနဲ့မြောင်နှံဟာပင်လယ်ထဲထိုးဆင်းလာပြန်ပြီးနောက်တစ်ချိန်မုတ်တုံလေဖျားနဲ့ရဝန်းတစ်ခုထပ်မံဖြစ်ပေါ်လာနိုင်ပါသည်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရာရီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်အနောက်တောင်ပမာလီဟာတနအိုင်လျင်10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အတင်မှလိုင်းကြီးနိုင်ပါတယ်။မြဝကျွန်းပေါ်မုံတမအခွေနဲ့တနင်္သာရီကမ်းရိုးတန်းတို့မှာအနောက်ဘက်မှလီဟာတနအိုင်လျင်15မိုင်မှ-20အထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်။ဇူလိုင်လ26ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါသည်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေပြန်လည်အကောင်းလာနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာအားအသင့်အတင့်ရှိနိုင်ပါသည်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုတ်တုံလေဖျားနဲ့ရဝန်းဟာအကောင်းလာပြီးမုတ်တုံမုန်တိုင်းငယ်အဆင့်သို့ရောက်ရှိလာနိုင်ကအနောက်မြောက်ဘက်ရှိအိန္ဒိယနိုင်ငံဘက်သို့ဦးတည်ယူလျက်နိုင်ပါသည်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရာရီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါသည်။ရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါသည်။မြမကံရရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတရံမိုးသက်လေပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါသည်။မိုးတလေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ပမာတနအိုင်လျင်25မိုင်မှမိုင်30ခန့်အထိတိုက်ခတ်နိုင်ပါသည်။ဇူလိုင်လ29ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါသည်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါသည်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုတ်တုံမုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံအော်ရိတကန်ချီအနီးသို့ချဉ်ကပ်သွားနိုင်ပါသည်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရာရီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြား
ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်မြမကံရရန်တချောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြဆင်းရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ပတ်မှတနအီလရင်25မိုင်မှမိုင်30ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ28ရက်နေ့အတွက်ခမန်းချက်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းသို့ရောက်ရှိလာတဲ့မုတ်တုံမုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံအော်ရိတကန်ချီအနီးသို့စတင်ဖြတ်ကျော်ဝင်ရောက်နိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရာရီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြား၊ကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်ထပ်နှစ်ရက်ခန့်အထိဆက်လက်မိုးကြီးနိုင်ပါတယ်။နောက်ဆက်တွဲရေပြေမြေပြိုပေးတို့ကိုအလေးထားပြင်ဆင်နေထိုင်ရန်အသိပေးအပ်ပါတယ်။မြမကန်ရရန်တချောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးရာမှလိုင်းအလွန်ကြီးနိုင်ပါတယ်။မိုးတက်လေပြင်းကြဆင်းရေပြေမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနအီလရင်မိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ29ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။အိန္ဒိယနိုင်ငံပေါ်သို့ရောက်ရှိနေတဲ့မုတ်တုံမုန်တိုင်းငယ်ဟာကုန်းတွင်းမုတ်တုံလေဖျားနဲ့ဆက်အဖြစ်အာရုံသွားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းရခိုင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နယ်အေရာဝတီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်တစ်ရက်ဆက်လက်မိုးကြီးနိုင်ပါတယ်။နောက်ဆက်တွဲဖြစ်တဲ့ရေပြေးမြေပြိုဘေးတို့အတွက်အလေးထားပြင်ဆင်နေထိုင်ပါရန်အသိပေးအပ်ပါတယ်။မြမကန်ယူရန်တချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးရာမှလိုင်းလွန်ကြီးနိုင်ပါတယ်။မိုးတက်လေပြင်းကြဆင်းရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနအီလရင်မိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ30ရက်နေ့အတွက်ခမန်းချက်မြမနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းနေနိုင်ပါတယ်။ကုန်းတွင်းမုတ်တုံလေဖျားနဲ့ဆဲဟာဘင်္ဂလားပင်လယ်အော်မြောက်ပိုင်းပင်လယ်ပြင်တွေသို့တစော့ပြန်ဆင်းလာနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြား၊ကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နယ်အေရာရီတိုင်းတို့မှာနေရာကျဲကျဲမှနေရာစိစိနဲ့ကြံ့ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်ဆက်တွဲဖြစ်တဲ့ရေပြေးမြေပြိုဘေးတို့ကိုအလေးထားပြင်ဆင်နေထိုင်ပါရန်အသိပေးအပ်ပါတယ်။မြမကန်ရရန်တချောင်းနဲ့ကန်းလိုပင်လယ်ပြင်တို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးရာမှလိုင်းလွန်ကြီးနိုင်ပါတယ်။မိုးတက်လေပြင်းကြဆင်းရေပြေးမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနအီလရင်မိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်ရှင်။ဒီနေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဥသူရဲကောင်းတွေများစွာရှိပါတယ်။နေဥတော်လိုင်းရေးမှာခုရဲ့ရှင်သွေးတူဦးဒါမို့မိဘတူဦးဒါမို့ကိုယ့်ရဲ့အိမ်တော်ဘတ်တူဦးသားမုံလဲဆွေမျိုးသားချင်းအစာရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစာထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရနာခြင်းခံစားနေလို့မပြီးပဲအ
သက်ပေးခဲ့ကြတဲ့လူဦးသူရဲ့ကောင်းတွေမိသားစုတွေအတွက်ဘဝနောင်ရအဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီအတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့လူဦးသူရဲ့ကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲ့ကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့လူဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့လူဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရင်အတွက်အသက်ပေးလှူခဲ့တဲ့လူဦးသူရဲ့ကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကြံရည်သူမိသားစုတွေရဲ့လက်ထဲရောက်အောင်PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပန်ပါ။ကြီးတော်ဘုံအောင်ပါ။ကျွန်တော်နာမည်ကတော့ကိုဇဲဝီရန်ဆိုပါတော်လိုင်းနာမည်ကတော့ကိုဇဲလို့ခေါ်ကြတယ်ကျွန်တော်တို့အခုလက်ရှိရှီဝခန်တိုင်းရင်းဆက်လေးမှာတိုင်ရင်မှုတာဝန်နဲ့တာဝန်ထမ်းဆောင်နေပါတယ်ကျွန်တော်အသက်ကဒီလမတ်လမှာကျွန်တော်22ပြည့်တာဗျကျွန်တော်ဒီတော်လိုင်းရဲ့စဝင်တာကတော့20မှာအခု20မှာစဝင်ငယ်ပါဘောနော်အခုက22ပြည့်ဗျပြည့်တာပါဘောနော်ရှက်ပိုင်းပဲရှိပါသေးကျွန်တော်တို့ online သမားတော်တော်များလည်းသိကြတဲ့အတိုင်းကျွန်တော်တို့အရင်ဆုံးဆန္ဒပြကြတယ်။ယင်းတွေကဒီနိုင်ငံရေးစိတ်ဝင်စားတယ်။လူကြောင်းမာတွေကနိုင်ငံရေးတော်စိတ်ဝင်စားတဲ့အတွက်နိုင်ငံရေးလေးလာလေးလာရင်းနဲ့ကျွန်တော်တို့ဘာဆက်လုပ်ရမလဲ။ဘာလုပ်ရမလဲလူငယ်တွေဖြစ်နေဘာလျက်နေတယ်ဘောနော်။ဒီအာနာသိန်းတဲ့ဖြစ်စဉ်ကိုကျွန်တော်တို့ကျေနပ်ဘူးမကြိုက်ဘူးမကြိုက်တဲ့လို့ကျွန်တော်တို့ဆန္ဒပြတယ်။ဆန္ဒပြကျွန်တော်တို့မြို့မှာတော့ဟိုဖြိုခွင်းတာတွေပါပြီးတော့ကျွန်တော်ဒီအဲ့ဒီမရှိခဲ့ဘူးပေါ့ဆန္ဒပြပြီးတော့အေးစေးစေးပဲဖြစ်နေမယ်လို့ပဲသူတို့ထင်ထားအောင်ဒါဒီလိုပဲပြီးသွားမှထင်သွားကျွန်တော်တို့ကတော့အစတည်းကလည်းဟိုတိပါတယ်ဒါဒီဒီလောက်လေးနဲ့မပြီးဘူးဆိုတာလည်းနည်းနည်းပါတိထားခဲ့တော့ဟိုဖြည့်ဆက်သွားရမယ်ဆိုတာလည်းဟိုကြိုးတွေးထားခဲ့ပါဘူးဥတော့ခဲ့တော့ဖေဖော်ဝါရီ10ရက်လောက်တည်းအိမ်မှာမနေတော့တာအဲ့အဲ့ရနေပြီးတော့ရှောင်းဝင်းတဲရင်နဲ့မြို့ထဲမှာပဲဆန္ဒရရင်ရသလိုပြရတယ်ညနေသပိတ်တွေထွက်တယ်ညသပိတ်တွေလှုပ်တယ်တနေ့ကုန်သပိတ်လှုပ်နေရမှာသပိတ်လှုပ်ပြီးတော့မဖြစ်တော့ဘူးငါတို့နိုင်ငံကြီးရဲ့အမြင့်ဆုံးကြီးစဉ်ဖြစ်တဲ့လက်နက်ကိုင်လုံလိုင်းရုံကတို့သွားရုံမယ်ဆိုရအတိနဲ့ကျွန်တော်တို့မက်စလာအကုံမှာ28 29မှာကျွန်တော်တို့လွမြောက်နေမျိုးကိုသွားပြီးတော့လက်နက်ကိုင်စစ်တပ်နဲ့တက်ဖို့အတွက်ကျွန်တော်တို့စတင်ပြီးတော့ဒီလက်နက်ကိုင်လုံလိုင်းရဲ့ဝင်ရောက်ခဲ့တယ်ပေါ့ခုလက်ရှိအထိပေါ့နော်ကျွန်တော်တို့အိမ်မှာတင်တဲ့စစ်တပ်နဲ့နေတက်တယ်တင်တဲ့နေလည်းမုံမှန်အများကြီးယူခဲ့ရပေါ့နော်အခြေခံယူရဲကျွန်တော်ကွန်မန်ဒိုတင်တဲ့တက်တယ်ကွန်မန်ဒိုထရိန်းနေခြေထဲမှာလည်းဥဆောင်ပြီးတော့တိုက်တယ်အရင်တော့ကတော့အတွေ့အကြုံယူရင်းနဲ့လောက်ကတင်ပေးသွားပြီးတော့နောက်ပိုင်းမှာတော့
်ခုလက်ရှိမှာတော့ဗောနော်ခုလက်ရှိမှာတော့တယင်မှုဆိုတဲ့တာဝန်နဲ့ကျွန်တော်တို့ယာရုတော့မဟုတ်ဗောနော်ခုလက်ရှိမှာတော့တာဝန်ဗောတာဝန်ကြီးကြီးကျွန်တော်အစသလိုဘော်ဒါရေးကြောင်းမှာအများကြီးစသလိုဗောနော်အာချင်းချင်းဘော်ဒါချင်းခေါ်ကြဗောအရင်တော့2020လောက်2021လောက်ကကိုဗစ်ကာလတော့ခေါ်ကြအဲခေါင်းကြီးခေါင်းကြီးလို့ခေါ်ကြအဲစကားတွေကလည်းကျွန်တော်တို့ပြန်ပြီးတော့ခေါင်းကြီးခေါင်းကြီးဆိုခေါင်းကြီးတလောက်ကိုလည်းခေါင်းကြီးနေရပြီဗောအခုချိန်မှာတော့ဟုတ်ကဲ့ကျွန်တော်တို့ကွန်မန်ဒိုကမြောက်ပိုင်းမှာ PDF ရဲ့ပထမဆုံးဦးဆုံးကွန်မန်ဒိုဇင်းနဲ့ပေါ့နော်အဲဆောပိုင်းမှာရှိသေးတယ်ကျွန်တော်တို့အဲ့တုန်းကဆိုရင်5လပိုင်းတော့ PDF စတင်ဖွဲ့တရားဝင်ဖွဲ့စည်းပြီးတဲ့5လပိုင်းအချိန်ကတင်းနှန်းဆင်းတယ်ဆင်းပြီးတော့ကွန်မန်ဒိုဇင်းနဲ့ဆက်တက်တယ်တက်လက်ဆက်တက်ပြီးတော့ကွန်မန်ဒိုကလည်းတော်တော်လေးကျွန်တော်တို့ဟိုမမျောလင့်ထားတဲ့training အများကြီးနဲ့ကြုံတွေ့ခဲ့ရပေါ့နော်ဟိုကဘာတွေတွေ့တက်ခိုင်းနေပြီးတော့အဲ၄၅တက်လောက်ရှိရအမြင်ရနေပြီးတော့ဟိုကျိုးတွေနဲ့ခုံချတာအဲ့ဒါတွေကကျွန်တော်တို့ကစကားတွေမှမတွေ့ဘူးပါလေကျွန်တော်တို့ဒါမျိုးတွေလုံးဝပြီးတော့၄ယောက်ထဲနဲ့အဲဒီစကန်တစ်ခုကိုကျွန်တော်တို့ကွန်မန်ဒိုမှာဖွဲ့စည်းထား၄ယောက်ပဲဖွဲ့စည်းထားဘူး၄ယောက်ထဲနဲ့ဒီစကန်တစ်ခုကိုဝင်ပြီးတော့စကန်ရှင်းလင်းရေးလုပ်နိုင်အောင်ဒါစကန်တွေကဲထုတ်နိုင်အောင်အထူးကွန်မန်ဒိုမစ်ရှင်တွေပေါ့နော်အဲ့မစ်ရှင်တွေကလည်းဟိုစကားထဲမှာလာကြည့်ရလွယ်တာပြင်မှာတော့တကယ်တော့တော်တော်လေးစိုးရတဲ့ training ပြင်ထန်တဲ့ training ရေးပေါ့နော်အဲ့ training ကြီးပေးခဲ့တယ်ဒီလူနီပါအထိမောင်းနေတာပေါ့အဲ့ကျိုးဆက်တွေတော်လေးကျိုးဆက်ခံစားရပါတယ်အကျိုးတွေကွန်မန်ဒိုတွေကကျွန်တော်တို့ကွန်မန်ဒိုရောက်40ရှိတယ်အဲကြတဲ့ကောင်တွေလည်းကြကုန်ကြပြီအဲရှားရောက်တဲ့လည်းရောက်ကုန်ကြပြီပေါ့နော်ကျွန်တော်အစင်တော့လည်းမျိုးစုစည်းတော့မရှိတော့ဘူးဒါပေမဲ့ကြာတောင်းဝင်ဒီတော့ခုကြီးထမ်းဆောင်နေကြတော့မယ်အခုချိန်မှာတော့ကျွန်တော်ကွန်မန်ဒိုတွေကရဲဘော်တွေကတော့ဒီခေါင်းဆောင်ပိုင်းတောင်းဝင်တွေကိုယူပြီးတော့ရေရွှေရှင်ရုံနဲ့စကားစားကိုခုချိန်ထိတိုက်ပွဲဝင်နေရတယ်တကယ်အဲကျွန်တော်တို့မြောက်ပိုင်းရဲ့ကွန်မန်ဒိုကောင်းနေဖြစ်နေပါတယ်ကျွန်တော်ရေဦးပြန်ရောက်တယ်တင်တန်းနေပြီးတယ်တသားတွေစုစည်းတယ်စုတိုင်ရင်ဖွဲ့စည်းတယ်ပေါ့နော်ဖွဲ့စည်းပြီးတော့ကျွန်တော်အရင်ဆုံးဦးဆုံးတိုက်ပွဲတိုက်ဖို့ကျွန်တော်မလုပ်သေးဘူးဘာလို့လဲဆိုတော့ကျွန်တော်ချင်းရောက်ကွန်မန်ကိုအရင်လောက်တယ်ဗျာနော်ဖွဲ့အရင်တခြားဖွဲ့စည်းတယ်ဒီကောင်နေမိန်နာခံမှုဘယ်လောက်ကောင်းမကောင်းတခြားကိုဖွဲ့စည်းတာဖွဲ့စည်းပြီးတော့အမိန်နာကမကောင်းပြီဆိုမှကျွန်တော်ရှေ့တန်းကိုလွတ်တာဒါပေမဲ့ဟိုလိုအပ်ချက်တွေတော့အများကြီးရှိရပါဘူးဒါပေမဲ့လည်းရှိသလောက်နဲ့ကျွန်တော်တို့အဲ့စားကဘိုင်းဆွဲတယ်ကိုယ်တိုင်ဆွဲတယ်အဲတိုက်ပွဲအရေအတွက်ဘယ်လောက်ရှိပါရုံဆိုတော့ကျွန်တော်ထပ်မတိုက်ခဲ့တာလေရောဆိုရင်စုစုပေါင်း20လောက်လိုပဲရှိပါသေးတယ်ဒီအဲ့ဒါ20 25ပွဲလောက်ပေါ့နော်ဒါလည်းဟိုဘိုင်းဆွဲတာတွေဘာတွေအပါဝင်ပေါ့ဗျာလုံးဝဘတ်တယ်ဖြစ်တဲ့ဟာတော့နည်းပါတယ်အာ9ပွဲ10ပွဲလောက်ပဲရှိပါအောင်မယ်ကျွန်တော်ဒီ2023ထဲမှာ2022ဒီဇင်ဘာနဲ့2023ဇန်နဝါရီနေ့မှာကျွန်တော်တိုက်ပွဲတော်တော်ဖြစ်တယ်ကျွန်တော်တို့မြို့နယ်မှာဟိုအရင်2021ဆယ်လပိုင်း9လပိုင်းဆယ်လပိုင်းလောက်ကဖြစ်ခဲ့တဲ့ပွဲတွေဆိုကျွန်တော်တို့မြို့နယ်မှာအောင်မြင်မှုတွေအများကြီးရတယ်ဗျအဲဒီကုန်းသာတိုက်ပွဲတော်မှာဆိုရင်ဦးဆုံး50လက်ရတယ်အဲအရင်ပွဲကသူကူပြူတိုက်ပွဲမှာ1လက်ရတယ်အဲအဖွင့်လှသွားပေါ့နော်တိုက်ပွဲမှာ1လက်ရတယ်ကုန်းသာတိုက်ပွဲမှာ5လက်ရတယ်ဒါပေမဲ့ကုန်းသာတိုက်ပွဲမှာကျွန်တော်ရှင်းရရဲဘော်တယောက်ပေးရတယ်တခြားတရင်ကရဲဘော်တယောက်ပေးရတယ်2ယောက်ပေးရတယ်ပေါ့အဲပေးရတယ်အဲ့ချိန်မှာတော့ကျွန်တော်ကတော့မြေပြင်မှာမရှိဘူးကျွန်တော်အမမတင်တဲ့နေယူနေတဲ့အချိန်ပေါ့နော်ကျွန်တော်အောက်မှာကျွန်တော်ဒူရင်မှုနဲ့ထားခဲ့တဲ့အချိန်ဒီမှာဖြစ်တယ်ပြီးတော့ကျွန်တော်အပြင်မြေရောက်ချင်းမှာဦးဆုံးတိုက်ပွဲဆက်ဖြစ်တယ်ရမိတ်တာတိုက်ပွဲဖြစ်တယ်ကျွန်တော်ချားချင်းကရဲဘော်3ရောက်လောက်ပေးတင်မဲ့ပေးလိုက်ရတယ်ပေါ့နော်ခုနကပြောသလိုအမိန်နာခံမှုအားနည်းလို့ပေါ့နော်မစုတ်မခိုင်းမဲနဲ့စုတ်တော့ကျွန်တော်ခံပြင်းနေတဲ့ရဲဘော်တွေကြံခဲ့ရပေါ့နော်အဲဒါပေမဲ့ကျွန်တော်ရင်းကတော့မပါခဲ့ဘူးပေါ့ရဲဘော်အဲနောက်ပိုင်းမှာလည်းနောက်တော့ဝဲဆက်ဖြစ်တယ်နောက်ဝဲဆက်ဖြစ်တော့အဲကျွန်တော်ဘက်ကလက်နက်ပြန်ရတယ်စီကွေးလည်းနဲ့ပြန်ရတယ်နောက်ပွဲတွေဆက်ဖြစ်တယ်အဲစိုက်ပွဲကတော့တော်တော်လေးကြီးမားမားတွေဒီနောက်ပွဲမှာတော်တော်ဖြစ်တယ်ပေါ့ဘုံမှာကျွန်တော်တို့စခိုင်းတိုင်းကျွန်တော်တို့ခံရပဲတွေဆိုလဲသူ့မုန်နေမယ်တော်တော်ရနေပါကြီးရတာတခါလေးဒီနယ်ပယ်လေးတွေပဲကျွန်တော်ဆိုင်ကင်းနဲ့ဖြစ်ဖြစ်ကားနဲ့ဖြစ်ဖြစ်တော်တော်သွားလာနေကြတော့ကျွန်တော်လမ်းတွေ့ဘဲတစ်ခါတွေ့တွေ့ကိုလိုမျိုးတစ်ဖွဲ့နဲ့တစ်ဖွဲ့ပဲနော်တစ်ဖွဲ့နဲ့တစ်ဖွဲ့ကရဲဘော်လေးချင်းတွေ့တယ်လမ်းရပြီးစကားပြောလိုက်ရမှာဘာဖုံးလည်းဆက်လို့ရနေရအများနဲ့လည်းတွေ့နေရကောင်းနေလဲမြန်ရပြီးစကားပြောလိုက်ရမှာစကားကြီးပါပြီးပြောပြီးဆိုလေကံပြီးလို့ချင်းလစ်သွားဟိုအဲ့လိုပေါ့အတိုက်ဝဲမရှိတဲ့ချင်းဆိုလို့ပတ်ပြီးတော့လေလိုက်ပေါ့စကားပြောဗီဒီယိုနဲ့လိုက်တွေ့အဲ့လိုမျိုးရဲဘော်ချင်းမွေးရတော့အဲ့လိုမျိုးဟိုအရန်ကြီးတော့ကျွန်တော်အများကြီးတော့မရှိဘူးရဲဘော်တွေတစ်ခါလေးဟိုစိတ်တမ်းမြင့်နေလေးပါလေးလှုပ်ပေးတယ်ဂီတာလေးပါလေးဒီချင်းလေးပါလေးစိုးမိဘုံဘွဲလေးပါလေးလှုပ်ပေးဆောင်ရသည်ခါလေးနလားတစ်ခါလောက်ဖြစ်ဖြစ်ဗီယာတယောက်နှစ်ဘူးလောက်ဖြစ်ဖြစ်အဲဒီတိုက်အဲ့လိုမျိုးလိုမျိုးလေးနဲ့ပြောအောင်ကြပါပြီနီရောက်မျိုးနယ်တစ်မျိုးနယ်လုံးမှာကျွန်တော်တို့တရင်နေဖြန့်ထားတယ်ကွနော်ဖြန့်ထားတယ်ကျွန်တော်နေမင်းစုမှုရအောင်လုပ်တယ်အဲကျေးရွာကျေးရွာတွေမှာလည်းပြည်သူတွေရဲ့ထောက်ခံမှုကအခုအထိဟိုအညာကကျွန်တော်တို့အညာဒေသပြည်သူတွေကလုံးဝတကယ်အားရစရာကောင်းတယ်
ဟိုတကယ်ဘာမှပြောစရာမလိုတဲ့အဆင့်ထိပြဟိုငါသားတို့လောက်စရာရှာလို့နောက်ဆံမတင်းနဲ့ဟိုအမေတို့ကဒီပြာကျုံနေတယ်တန်းတန်းပြောတော့အမေတို့ကဒီစဘာပြီးရင်ငါသားတို့လှူအောင်မှာအဲ့လိုမျိုးထိကိုကျွန်တော်ပြောကျွန်တော်တို့မှာဟို1 day 1 day ပြန်တော့ကျွန်တော်ဒီလောက်ထိခံစားနေရတော့မှကျွန်တော်တို့ဟိုအပြေအဝထောက်ခံနေပေါ့နော်ပြည်သူတွေကကျွန်တော်တို့မျောမှန်းနေတဲ့ Federal Democracy နဲ့ထိုက်တန်ပါတယ်ထိုက်တန်တဲ့အချိန်လည်းရောက်နေပါတယ်ကျွန်တော်ဒီဘွဲမှာဟိုရှေ့မရောက်ဘူးဆိုရင်ကျွန်တော်ပြည်သူတွေနောက်လည်းခံနေရအောင်ပါပဲအဲ့ဒါလည်းပြည်သူကကောင်းကောင်းသိတယ်ကျွန်တော်တို့အညာပြည်သူတွေအားမဟုတ်သိတယ်ကျွန်တော် PDF ကိုကျွန်တော်တို့ဒီပြည်သူကကွေတက်မတော်သားတွေကိုဒါလည်းလည်းကျွန်တော်ပြည်သူတွေနဲ့ပေါက်ဖွားလာသူတို့သားတွေတူတွေမြည်တွေမြစ်တွေပဲဒါတွေပဲကျွန်တော်တို့ကသူတို့ကဒီကိုရှင်မှာကြီးလာတဲ့ဒီကလေးတွေကရရလာနဲ့ဆွဲကင်ပြီးတော့ဒီကောင်းလေးကိုမတရားမှန်းသိလို့တော်လန်းနေပြည်သူကလည်းသိတယ်ပြည်သူကလည်းအားမဟုတ်သိတော့ကြတော့လုံးဝထောက်ခံတယ်အဲ့လိုမျိုးပေါ့နော်ပြည်သူတွေကတော့တော်တော်တာဝန်ကြီးတယ်ကျွန်တော်အခုနောက်ပိုင်းဆိုလဲသိလာပါတယ်တရင်ကလည်းဟိုလောက်တော့လည်းမှန်ကန်တယ်တိကျတယ်ပြီးတော့ဟိုမဟုတ်တာလည်းမလုပ်ဘူးဆိုတော့ပြည်သူလည်းလက်ခံတယ်ပေါ့နော်လက်ခံတော့ကျွန်တော်ကလည်းအင်းမေကျွန်တော်တို့တရင်အင်းမေကိုကျွန်တော်ထိန်းနေထိန်းနေရမှာပေါ့ဗျာကျွန်တော်တို့လည်းစီကန်းနေမူတွေဖောင်းနေရှိရပါတော့ကျွန်တော်တက်မတော်သားတွေမှာလည်းအရှိတော့ကျွန်တော်အားလုံးဒီပြည်သူ့ကော်ဝေးတက်မတော်တစ်ခုလုံးရဲ့ကျွန်တော်တို့ဟိုခုံလို့ပုံရိပ်တို့ကျွန်တော်ထိန်းနေအောင်ထိန်းပြီးတော့ဟိုစီကန်းနေပါလိုက်နာတယ်အဲတရင်တရင်တော့အရမ်းမတော့ဘူးအဲ့လိုမျိုးအခြားမူရစေဝါမှန်တယ်များဘာမှလောက်ပိုင်ဝင်ပြီကျွန်တော်ကိုယ်တိုင်လည်းမတော့ဘူးကျွန်တော်ကအများအားရှည်တန်းဖြစ်နေရအောင်ဇကိုင်းတိုင်းစစ်မြေပြင်စစ်မြေနာပြင်တစ်ခုလုံးကအလုံးဝရှည်တန်းဝင်တော့ဘယ်အချိန်လေးနဲ့လာပြည့်ခံမှမသိဘယ်ချိန်လက်နဲ့ကြည့်ကြမှမသိဘယ်ချိန်စကြောင်းထုတ်လာမှမသိဆိုရဲရှင်နေမှာနေနေရတဲ့အတွက်အချိန်တိုင်းကိုကူးဆိုင်နေရတဲ့အတွက်အဲ့လိုမျိုးစီကံလေးရှိတော့ကျွန်တော်လည်းစိတ်ချမ်းသာပါတယ်အဲ့လိုမျိုးရဲပေါ်နေတဲ့တွေ့ရတာတောင်ကျိုးမှာတပါစွန့်ရုံးစရာမရှိပါဘူးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပဲဆိုကျွန်တော်ရှင်းစိုက်ပါလို့မလဲဆိုဟိုလုံနေရ professional ကလည်းစစ်သားဆိုတော့ဒါပဲလို့ဖြစ်ဖို့များပါတယ်နော်ဒါပေမဲ့လည်းဘာဖြစ်ဦးမလဲဆိုတော့ဘယ်သူမှလည်းကြုံမမြင်တော့ညီမထားတော့စစ်သားဒါမှမဟုတ်ကျွန်တော်ဖက်ဒရယ်အမိမှာတာဝန်ထမ်းဆောင်မယ်အဲနိုင်ငံရေးနယ်ပယ်တစ်ခုမှဟိုစူးစမ်းပြီးတော့ဝင်လောပြီးတော့နိုင်ငံကောင်းဖို့တက်ပဲဆက်လုပ်ဒါပဲကျွန်တော်အများကြီးမရှိဘူးမျိုးရဲလည်းအရန်ပြန်သွားခြင်းတခါကျအရန်ကိုသွားခြင်းလည်းရန်လွမ်းနေမယ်ဒီမျိုးရဲကျွန်တော်ကိုမျိုးကိုရန်ငွေတက်ကိုရန်လွမ်းနေဒါပေမဲ့ကျွန်တော်မျိုးကလည်းဟိုပြီးစောတိပါညာလည်းဒီစကားစားလောက်ခံတယ်များတယ်ဆိုတော့ဟိုချို့ကြတော့မကောင်းတက်လို့လုံနေရပြီမဲ့ကြည့်ရှောင်ကြပေါ့ကျွန်တော်လည်းမကြခင်စူးစမ်းနေတယ်ကိုမျိုးကိုကျွန်တော်တို့ပြန်ပြီးတော့ဟိုကျွန်တော်တို့လက်ထဲရောက်အောင်ကျွန်တော်တို့ရဲ့အုပ်ချုပ်မှုကောကျွန်တော်တို့ရဲ့ထိန်းချုပ်မှုကောရောက်ကျွန်တော်တို့စူးစမ်းမယ်နည်းနည်းလေးပဲအချိန်နည်းနည်းလေးပဲလိုတော့တယ်တွေ့တွေ့တီးခံပြီးတော့စောင့်ဆိုင်းကြအဲကုစရာရှိရင်လည်းမကြောက်နဲ့အရန်ကြောက်ကြရပေါ့နော်ချို့အဲကြောက်ကိုယ်တိုင်ပတ်စံသွားပေးရမဟုတ်ဘူးဗျာအရင်ခစ်တရားအရန်ပြောင်းလဲနေနော်ဒီပါတယ်လူကျင်ငွေကြီးလူကျင်လည်းငွေကြီးကတော့ကြီးကိုကိုယ်တိုင်လာပြီးတော့ပေးစရာမလိုဘူးပြန်တော့အများကြီးရှိရပေးဖို့နီလန်းလေငွေမမဟုတ်ဘူးကုစရာလည်းအများကြီးရှိရရိတ်ခါကူမလားဘာကူမလဲကုစရာအများကြီးရှိရဘာမှငွေမကူနိုင်အောင်တော့မှာကျွန်တော်ဒီဆိုရှယ်မီဒီယာမှာနော်ကလစ်လို့ရတယ်ဗျ PDF ဂိမ်းနေဆော့လို့ရကိုယ့်အိမ်ထဲကိုဆော့နေဘာမှဖြစ်ဘူးအဲ့စီပဲနော်အဲ့လိုမျိုးကလစ်ဗျကိုယ့်အိမ်ထဲကိုကလစ်နေ Wi-Fi ရနေရပဲဟုတ်တယ်မလားအင်တာနက်ရနေရမချိုဒေတာရမှာကလစ်ကြဒါလကားနေနေပတ်စံရမယ်ကျွန်တော်တို့ဒီလာလေးလောက်ကိုဒါလေးလုံနေုံနဲ့ဒီ screen နဲ့နေုံနဲ့ကျွန်တော်တို့ပတ်စံပေးနေကျွန်တော်တို့ supporting ပေးနေ online ရေးကိုကူညီနေရဗျအဲ့လိုမျိုးဆိုအဲ့များလို့ဖို့လိုတယ်ဟောပြောသလိုဒီထက်လည်းကူနိုင်မှုလည်းအများကြီးလိုတာပေါ့နော်အဲ့မှာလည်းဒီတိုက်ပွဲတစ်ပွဲဆိုတာလည်းစစ်ပွဲဆိုတာလည်းငွေနဲ့လဲရတဲ့အရာဆိုတော့ဟို supporting များများရရင်တော့မြန်မြန်ပြီးမယ်ဆိုတဲ့သဘောမျိုးတော့နည်းနည်းဆောင်တယ်ပေါ့အဲ့ဒါပြောချင်ပါမင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတပ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ကိုပြည်သူတွေအားလုံးသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့
Twitter, Instagram, YouTube စားရတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် Social platform တွေဟာလင်းစီးဆင်းမှုများဆန်းတယ်လင်းမားတွေဝါရဖြန့်အလိညာစကားတွေစားရတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာပေါ့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုမျှဝေဖို့လိုအပ်ပါတယ်ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook Twitter website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လို့ရှိပါတယ်ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းပြန်မေးဆက်ပေးကြပါမယ် official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရေစကားပါပြရစေခင်ဗျာပြောကြည့်မင်္ဂလာပါရှင်ထထရဲ့လေရင်နဲ့ပြောကြည့်အစီအစဉ်ကိုပြန်လည်တင်ဆက်ပေးဖို့အချိန်ကြောက်လို့လာပါပြီဒီတွဲမှာထထရနဲ့တူပြောကြည့်ဖို့အတွက် PDF ရေပေါ်အဖွဲတစ်ဖွဲကိုဖိတ်ခေါ်ထားပါတယ်ရှင်ဟုတ်ပါတယ်တို့တို့ဒီဘက်ဖိတ်ခေါ်ထားတဲ့ PDF ရေပေါ်ဒီအဖွဲကတော့ဒီ PDF တွေရဲ့အသံတွေကိုတာမန်ပြည်သူတွေစီရောက်အောင်လို့ပေးဖို့တင်ဆက်နေတဲ့ Voice of PDF အဖွဲလို့ဖြစ်ပါတယ်ဟုတ်ကဲ့အခုမင်္ဂလာပါရှင်မင်္ဂလာပါဗျဟုတ်ကဲ့အရင်ဆုံးသာပြည်သက်တွေကိုကိုရဲ့ VOB အဖွဲ့နဲ့မိတ်ဆက်ပေးပါအောင်အခုကိုရိုင်းနာမည်လေးတွေပြီးတော့ဒါ member တနေအောင်နဲ့ဖွဲ့စည်းထားတဲ့တဝူချင်းစီရဲ့တာဝန်တွေပါတယ်ဒါတွေကိုမိတ်ဆက်ပေးပါအောင်နင်းပြပြလိုက်ပြီအဲကျွန်တော်ကတော့ကြည်တော်ပါဟုတ်ကုမောင်ပါအားလုံးပြီးပါကျွန်တော်ကုမောင်ပါအဲနောက်ကတော့ကုတောင်းကြီးရဲ့ထေကြီးရဲ့အခုတော့ရဲ့ပေါ့နောက်တစ်ယောက်အဲကျွန်တော်ကတော့ဒီတဲမှာကြိုက်ကိုဘိုင်းနဲ့ပတ်သက်ပြီးတော့အဓိကတာဝန်ယူထားတာပေါ့ဟုတ်ကဲ့ကိုမတော့ကိုမကျွန်တော်ကတော့ဒီတင်းမှာဟိုပါဘယ်လိုခေါ်မလဲအဲသူတို့တွေထက်အတန်တန်ကြီးရောဒီဘယ်လိုခေါ်မလဲတင်းရဲ့ဖွဲ့စည်းမှုပုံစံလေးပေါ့အဲ့လားလေးကိုလူကြီးတယောက်အနေနဲ့တာဝန်ယူစီမခေါ်ကြေးပါတယ်စီမလူကြီးပါတယ်လူကြီးပေါ့ဟုတ်ပြီနောက်ထပ်ဟိုထဲကြီးတို့ဟိုတောင်းကြီးတို့ကကြတော့ဘာကြီးလုပ်ရလဲအဲထဲကြီးကတော့ဒါအရင်ကသူရဲပေါ့ရဲပေါ်မှာအခုဒီနောက်ပိုင်းကျွန်တော်တို့ဒီရိုက်ကိုရေးပေါ့နော်ဒါတောင်းဝန်ပေးရဲ့အရာမျိုးတွေမှာအလုံနေတဲ့ပုံများလာတော့ဒါသူ့ဒီကျွန်တော်တို့လည်းပေါ့တောင်းဆိုရတယ်ပေါ့ဒါစစ်ကြောင်းမှုတွေရှင်မှာခွင့်တောင်းပြီးတော့တောင်းဆိုပြီးတော့ဒါအဲဒီအခုဒီတဲ့ကိုခေါ်ထားရဲအရင်တော့တော့ကျွန်တော်တို့ရှင်မှာဒါဒီတေးဆောင်ပေးရဲ့မင်းသားတယောက်အနေနဲ့ဂျဲပေါ့တယောက်အနေနဲ့နှစ်ခုသွားရဲပေါ့ဟုတ်သူကဟိုပါပေါ့ဒူးဝေးပေါ့ဟုတ်ပါဘူးဟိုသူဂျဲပေါ့တောင်းဝန်လေးလောက်ကြတယ်ကျွန်တော်တို့လည်းအသားလို့ရှင်ဒီအချိန်တန်းတောင်းဝန်ထမ်းဆောင်ရင်တန်းတန်းနဲ့လည်းဂျိုက်ကိုရေးလုပ်ပေးရဲအဲ့လိုမျိုးပေါ့ဟုတ်ကဲ့ဟုတ်ဒါဆိုရေဘော်တောင်းကြီးရောရေဘော်တောင်းကြီးကတော့ဒါကျွန်တော်တို့ရဲ့ဒီနောက်ွယ်က secret အများစုရေးပေးရပါတော့ရေးပေးတယ်ပြီးတော့နောက်တချို့ကျွန်တော်တို့အရန်ဟို busy ဖြစ်တဲ့အချိန်မျိုးဆိုရင်လည်းကင်မရာလာခြင်ပြီးအဲ့တောင်းဝန်ယူပေးရပါတော့အဲဒီကတော့ဟိုတောင်းဝန်ဆိုတာထက်ပါတော့ကျွန်တော်တို့တွေတော်တော်များများကဟိုဘယ်လိုခေါ်မလဲလိုအပ်လိုအပ်တယ်လို့ရှားတဲ့အလုံးမျိုးအကုန်ကောက်လောက်ကြရတာဗျအဲ့လိုအဲ့လိုမျိုးဘာလို့လဲဆိုတော့ဒီရေဘော်တောင်းကြီးထားတဲ့လူလည်းရှိရဲ့ဒီအဓိကအဖြစ်ကျွန်တော်တို့နှစ်ယောက်ကနည်းနည်းလွတ်လပ်တယ်။ဘာလို့လဲဆိုတော့အရင်ထဲကကျွန်တော်တို့နှစ်ယောက်ကဒီပုံစံမျိုးနေရတာဖြစ်တဲ့အတွက်ဒီတာဝန်ရှိတဲ့လူတွေကဒါမျိုးကိုကျွန်တော်တို့လက်ခံပေးခိုင်း။ဒါပေမဲ့တခြားမှန်ပါဝင်နေကြတော့သူတို့ဒီတာဝန်ထမ်းဆောင်နေရတာဖြစ်တဲ့အတွက်ဒီတာဝန်ကတစ်ဖက်ကျွန်တော်တို့လည်းဝင်ကိုကတစ်ဖက်အဲ့လိုမျိုးတော့သူတို့တော်တော်ကြည့်ပြရတာပေါ့။ဒါတော့ဝက်ကတော့အခုဒီကျွန်တော်ဒီထဲမှာကျွန်တော်လိုအပ်ချက်အရာဒီသူကျွန်တော်မှန်ပါဝင်အသက်တယောက်ဖြစ်လာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ကို။အဲ့ဆိုလို့ရှင်ဒီ VOB အဖွဲ့လေးကိုနော်ဒီရဲဘော်တောင်းကြီးတို့တော်ဝက်တို့ဒီအကိုတွေနဲ့ဘယ်လိုမျိုးဒီလူတွေနဲ့ပေါင်းပြီးတော့ဒီလူတွေဒီလူတွေနဲ့ဘယ်လိုစုပြီးတော့စပြီးတော့လှုပ်ဖြစ်တာလဲဆိုတာလေးကိုလည်းပြောကြည့်ပေးပါဦး။ဟုတ်ဒီ VOB ရဲ့အစပေါ့နော်ဘယ်လို idea ရပြီးတော့
ဖွဲ့ဖြစ်တာလဲဆိုတဲ့အကြောင်းလေး POV ရဲ့အစဆိုရင်တော့ကျွန်တော်ကနည်းနည်းအရင်ပြပြမှာပြီးသူလည်းပြပြဟောကျွန်တော်နှစ်ယောက်တော့ဒီအစရဲမှာရှိခဲ့ရတာဟုတ်ဒါကြောင့်ကျွန်တော်မှတ်မိသလားဆိုရင်တော့ကျွန်တော်ဒီတန်တန်းစတက်တယ်ပေါ့နော်စတက်တော့ဒါကျွန်တော်တို့ဒီကောင်းလေးအဖွဲ့ရှိရယ်ကျွန်တော်တို့အဖွဲ့ရှိရယ်ဘာလိုက်အတူတူနေရတယ်နောက် close ဖြစ်တယ်အဲ့ရှင်ဒီအရာမတစင်သူဘာလုပ်တက်လဲသူဘယ်လိုမျိုးရှိလဲပြီးလို့ရှင်နောက်တစ်ယောက်ကဘာလုပ်တက်လဲဒီလိုမျိုးစကားတွေပြောရင်တိလာတယ်အဲနောက်ခင်မင်းရင်းကြီးရယ်ပေါ့နော်ဒါတင်တန်းပြီးွားတော့ကျွန်တော်တွေဘာလုပ်ရမလဲဆိုပြီးရွေးချယ်မှုဖြစ်လာတဲ့အချိန်မျိုးမှာအဲကျွန်တော်လည်းဒါအချိန်မုန်းကြီးလှုပ်ရှင်ခဲ့ရအချိန်မုန်းကြီးလှုပ်ဖို့ပဲရွေးချယ်ခဲ့ပြီးွားပြီပေါ့နော်အဲဒါပေမဲ့ခုနအဓိကကျွန်တော်တို့ ਨੇ ပတ်သက်တဲ့အထဲမှာကျွန်တော်တို့ဒီ action ဖြစ်ပြီးတော့ဆောင်ရှင်းွားရတဲ့ကျွန်တော်တို့ဒီအဖွဲ့တွေကရဲဘော်ရှိရဒါမဲ့အဲသူတို့ရေပုံရိပ်တွေသူတို့ဖြစ်ချင်ခဲ့တဲ့ဆန္ဒတွေသူတို့လှုပ်ရှင်ခဲ့တဲ့အရာမျိုးတွေကျွန်တော်ပြပေးမယ်သတင်းမီဒီယာမျိုးမရှိဘူးနော်သတင်းမီဒီယာဆိုတာဗျာဟိုပုံမြင်လင်းလင်းပြောလို့ရှိရင်တော့သတင်းတစ်ခုအနေနဲ့ပဲဖန်တီးပြီးတော့တင်ပေးတာပါနော်ဒါကသူတို့ရဲ့အလုပ်လေအဲကျွန်တော်တို့ကကြောက်ဒီဘယ်လိုခေါ်မလဲရေပိုင်းမှာခံလာရဗျာတွေးရရဗျာမြင်ရရဗျာအဲအဲ့လိုမျိုးတွေကျွန်တော်တို့ဒီတွေးကြုံလာရတော့အဲမင်းရောဘာလှုပ်ရှင်လဲငါရောဘာလှုပ်ရှင်ဒီလိုမျိုးလေးငါတို့လှုပ်ရှင်တယ်ဆိုပြီးတော့ဒါကျွန်တော်ဆက်ပြီးတော့ဒီကောင်အရင်ဆုံးတော့ကိုညီတောင်းရတာပါနော်ပြီးရင်ခုနတောင်းယူပြောပြရဲပြီးခုနကျွန်တော်အရင်တော့မန်ပါဝင်ဟောင်းနှစ်ယောက်ပါနော်သူတို့ပြောပြပြီးတော့ဒါကျွန်တော်တို့ဒီလှုပ်လေးလှုပ်ရှင်တယ်ဒါမျိုးတော့ငါတို့လှုပ်တင်တယ်ပါနော်အဲဘာလိုမျိုးလဲဆိုတော့ခုနအောက်လည်း PDF တွေပဲချားလူတွေလည်း PDF တွေပဲပြီးတော့သူတို့ဖြစ်ရှင်နေတဲ့ဟာတွေသူတို့လှုပ်ရှင်နေတဲ့ဟာတွေကိုဒါသတင်းမီဒီယာကိုပြောပြမယ်ဆိုရင်သူတို့အဲ့အနေထားအဲ့ခက်ကလာရအဆင်ပြေပါမလားပြောတင်လားမပြောတင်လားတွေးနေရလားယုံကြည်မှုရှိလားအဲ့လိုမျိုးပြနောက်တစ်ခုကတော့ချင်းချင်းဆိုလို့ရှိရင်ဘယ်လိုမျိုးလေးပြောရလဲဆိုရင်စိတ်မျိုးဖြစ်လာတော့ဒါလေးကျွန်တော်ဆက်လုပ်ဖြစ်ကြတယ်နောက်ဆက်လုပ်ဖြစ်ပြီးတော့သူပြောပြရမယ်ဟုတ်ဟုတ်ဆက်လုပ်ဖြစ်တော့ကိုမောင်ကျွန်တော်လာပြောတာပေါ့ကျွန်တော်ကိုမောင်ဒါမှမဟုတ်လှုပ်ရှင်တယ်ဘယ်လိုလုပ်ဝေးနိုင်မလဲပြောတော့ကောင်းပါတယ်ပေါ့အဲ့ဒါ okay ဒါဆိုရင်တော့လုပ်ကြမယ်ဆိုပြီးတော့ဖေးလေးပါကောက်ကထောင်းလာလုံးတဲ့အဲ့လိုထောင်ကြားတဲ့အချိန်မှာကျွန်တော်တို့မလုပ်မယ်ဆိုတဲ့ plan ကကျွန်တော်တို့ကလုံးဝမရှိသေးဘူးလုပ်ချင်တာပဲရှိဟာဟာအဲ့ဒါပုံမှန်ရှိတဲ့ပစ္စည်းလေးတွေပါရှိလဲလုပ်မယ်ဆိုတကယ်ချင်းတယောက်က laptop တစ်လုံးရှိတယ်ကျွန်တော်တို့ရောကိုဖုန်းနေနေပဲပေါ့ okay ဒီလောက်ဆိုရတယ်လုံးလို့ရပြီကောင်းမှအများကြီးပစ္စည်းမလိုဘူးတွေးဖို့မနေနဲ့သွားရမယ်ဆိုပြီးတော့အကုန်လုံးစကောင်းသွားရတာရောဟာတော့ဘယ်လိုပဲဖြစ်လုပ်ချင်စိတ်လေးတစ်ခုနဲ့ဒါဒီအထိရောက်လာကြပြီเนาะအများကြီးလည်းဖန်တီးနိုင်တဲ့အယူချင်းတွေလည်းရှိရပြီးတော့လူငယ်တွေလည်းဖြစ်တယ်ဆိုတော့ creation တွေလည်းကောင်းတယ်เนาะဟုတ်သားအပင်းနေပါတယ်လို့ထက်လည်းကြီးဖြစ်တယ်ဆိုတော့နောက်တစ်ခုကဒီအာနာမသိငင်ကအကြောင်းသွားချင်တယ်အဲ့တော့အကိုကဒါဟိုအာနာသိငင်တော့မှဒီလိုနေရာလေးတစ်ခုမှလာပြီးတော့စုစည်းပြီးတော့ပေါင်းစပ်မိကြတဲ့လူငယ်တွေပေါ့เนาะအဲ့တော့အာနာမသိငင်တော့ဘယ်လိုမျိုး nepe တွေကနေပြီးတော့ဟိုဥစားရှင်တန်နေကြတဲ့လူငယ်တွေဖြစ်မလဲအဲ့တော့တယောက်ချင်းစီပြောပြပါအောင်ဒါကိုကြီးတောင်ကရင်ဘာလုံးလုံးလေးပေါ့ပြောလို့ရသလောက်လေးပေါ့ဘယ်နေပေးရလဲဆိုတာမျိုးလေးပြောပြပေးဦးကျွန်တော်ကဟိုဒီအာနာမသိငင်နေရပါတော့တော်တော်ကြာပြီအခုလောက်ဆို9နှစ်လောက်တောင်ပြောပါလိမ့်မယ်အဲ့လောက်တည်းကဟိုဘယ်လိုပြောမလဲဒီရာတစ်ခုပဲလှုပ်လာတာပေါ့ဗီဒီယိုဂရာဖာလှုပ်တယ်တင်းတင်းလှုပ်တယ်ဒီလိုပဲ freelance လည်းလှုပ်တယ်ပြီးရင်ခါကြရင်တငယ်ချင်းနဲ့လည်းစုပြီးတော့လှုပ်ချင်တာမျိုးရှင်လှုပ်လိုက်တဲ့အဲ့လိုမျိုးပဲလက်ပတ်လာအဲဒီရောက်တာဒီအထက်ရောက်လာတဲ့ခါကျတော့ဟိုလေကိုလှုပ်လာတဲ့လူကလေးတွေပညာလေးတွေဒီထက်မှလာအသုံးဝင်သွားတာပေါ့အသုံးဝင်သွားတယ်နော်အဲ့ဒါပေါ့မျိုးဟုတ်ကဲ့ကိုမောင်ပြောပြပါဦးကျွန်တော်ကအရင်က light ကဟို hospitality and tourism ပေါ့ဒီ hotel light တွေဒီ tour light တွေမှာကျွန်တော်ကအရင်ကလောက်ခဲ့အောင်လောက်ခဲ့ပြီးတော့ဒီနိုင်ငံခြား travel လို့လုပ်တယ်ဆိုတော့ဒီနိုင်ငံခြားကနေရောကိုဗစ်ဖြစ်လို့ပြန်လာနိုင်တဲ့အချိန်မှာအာဏာသိမ်းတာကြုံတယ်ဒါကကျွန်တော်အရင်က light ပေါ့ဒီအမှုပညာ light ကတော့ကျွန်တော်ကအဲလုံးဝရင်းနှီးမြှုပ်နှံတဲ့မှာမပါဘူးအဲပြီးတော့ဒီလိုအကျွမ်းတော်ဝင်လဲဘာဆိုဘာမှမရှိခဲ့တပုံကောင်းကောင်းတော့ကိုယ်ကရိုက်ကြတာမဟုတ်ဒီလိုပဲအဓိကကဟိုကခုကျွန်တော်တို့ဒီအာနာတိန်တဲ့လူတော်ကျွန်တော်တော်လှန်ခဲ့ပြီပါလေဗျာကျန်တဲ့ဟာမဖြစ်နိုင်ဆိုတာမရှိဘူးဆိုတော့ဖြစ်နိုင်အောင်ကျွန်တော်စူးစမ်းရယ်လိုက်ယူရယ်တင်ယူရယ်တင်ယူနေရမှာတစင်ခုနကဒါတို့တို့ရှိရပြန်ပြီး sharing ယူရယ်တို့တင်ပြပေးရပြန်နားထောင်တယ်ပြီးရင်ကိုတခြားတို့ခက်ခဲနေတဲ့အချိန်မျိုးမှာကိုဘာကင်ပြရမလဲဘာလုပ်ပြရမလဲဆိုရယ်စိတ်ဝင်စားရယ်လိုက်လုပ်ရင်းနဲ့ပဲဒီလိုနဲ့အတွေ့အကြုံအနေနဲ့ပုံများပုံများလာပြီးတော့အခုဆိုရင်ကျွန်တော်ဘာမှမတက်ဘူးအခုလည်းနည်းနည်းပါတော့အတွေ့အကြုံရနေပြီပေါ့နော်အချင်းချင်းပြန်ပြီးတော့တင်ယူကြရအောင်ဟုတ်ဒီလိုပဲတင်ယူရအောင်ပေါ့အဆင်ပြေပါတယ်ကျွန်တော်တို့ကြောင်းတဲ့တယောက်ကတိုက်မတူလဲအဲ့လိုပဲလိုက်နားလဲမှုနဲ့ပဲလောက်တာပေါ့တင်တာကိုတေချလိုက်လို့တယ်မလားသူဒါတင်တာတော့သူမတင်ပါဘူးဟုတ်ကျွန်တော်ဟိုဘယ်လိုခေါင်းလဲတင်ရဝင်တော့တင်ရမလို့ပေါ့နော်ဘာလို့လဲဆိုတော့လုံးနေရဲ့ဒီအခြေအနေမျိုးပုံမှာကိုမြင်ရတယ်ဗျာဒါအမြင်ကအရင်ရမယ်နော်ပြီးတော့သူတို့လှုပ်တဲ့ပုံစံကကိုကအနောက်ကရှိနေသူတို့လှုပ်တဲ့ပုံစံကိုကြည့်ယူရတယ်ပေါ့အဲအဲ့လိုနဲ့အစပြုတ်ပြီးသွားရဟုတ်ရင်ရတယ်သူကဒီစီမံခေါ်ခဲ့တဲ့အပိုင်းတွေပဲလှုပ်လာတာပဲအခုဒီထက်ရောက်တော့လဲဒီမှာလဲကျွန်တော်တို့တရုပ်စီမံခေါ်ခဲ့နေရတဲ့သူပဲဆိုတော့အထူးကအတင်တရားမျိုးတော့မရှိဘူးပဲနည်းပဲနည်းနည်းပြောင်းသွားတာမျိုးပဲဖြစ်ဖြစ်ပေါ့စီစဉ်ကူမောင်းပေါ့ဟုတ်ကဲ့အဲ့ဒါဆို
ကျွန်တော်တို့ရဲ့ဒီလိုမျိုးလိုက်စတိုင်တွေကဒီလိုမျိုးရရှိခဲ့ပေါ့နော်အရင်ကဒီလိုရှိခဲ့အခုပြီးပြီးအနေနဲ့အကူကအဲဒီလိုမျိုးတခန်းထွက်လာခဲ့ပေါ့နော်အဲ့လိုတခန်းထွက်လာခဲ့ခါမှာပြီးပြီးဆိုပြီးတော့ဒီပြီးသူတွေကြားထဲမှာပြည်သက်တွေကြားထဲမှာဒီလိုမျိုးပောက်သွားအောင်ပဲဒီလိုမျိုးပေါ့နော်အဲ့လိုဖန်တီးမှုကဘယ်ဟာအရင်ဆုံးဖြစ်မယ်လို့ထင်လဲအဲ့ဒီရဲ့အမှတ်တရလေးလူတွေ
ကျွန်တော်တို့ဒါပထမဆုံးပေါ့เนาะဒါကိုနာကြီးတို့ဒီနိုင်ငံပြောက်တို့ရိုက်ပြီးတော့ကျွန်တော်ဒီလိုမျိုးလေးအဲမြင်လိုက်ရတယ်ပေါ့မြင်လိုက်ရတော့ငါတို့လေဒီ PDF ရဲ့ဖြစ်ပျက်နေတဲ့ပုံစံတချို့ကိုငါတို့မြင်ထားရတာပဲတွေ့ထားရတာပဲအဲ့ဒီပုံရိပ်တစ်ခုလောက်ကိုငါတို့ဖန်တီးကြမယ်ဆိုပြီးတော့ဒါအကြီးကောင်ကအရင်ဆုံးစကားဆလာတယ်ပေါ့เนาะဟုတ်ဆလာတော့ဒါကျွန်တော်တိုင်ပင်ပြီးတော့ဒါလေးလုပ်ဖြစ်တယ်လုပ်ဖြစ်ပြီးတော့အမ်အားကတော့အများကြီးထည့်ထားတာဗျအများကြီးထည့်ထားဆိုကျွန်တော်တို့ဘာတွေအားထည့်ရလဲဆိုကျွန်တော်မပြောပြတတ်ဘူးတေချာသားကကျွန်တော်တို့အဲ့အချိန်မှာအရန်လုံးပန်းဟာလုံးပန်းရဆိုတာဥက္ကိရတိုက်ပွဲလည်းဖြစ်နေရအောင်အဲ့လိုတိုက်ပွဲတွေလည်းဖြစ်နေတယ်ပြီးရဒီစကားရိုက်ဖို့ဆိုတဲ့ဒီပြောမယ်ဆိုဗျာကျွန်တော်ဂျဲဘော်တွေကစကားလာရတဲ့ကမဟုတ်ဘူးလေပြန်မယ်ဒါလာတိုက်တာကျွန်တော်တို့ကိုယ်တိုင်ကလည်းအရင်ကအဲ့လိုမျိုးထင်ခဲ့ရမြင်ခဲ့ရဗျာတွေးခဲ့ရဗျာဟိုတကယ်တကယ်ဒါကျွန်တော်တို့ဟိုလောက်ရတဲ့ပုံစံမျိုးမှာပြန်ပြီးတော့ကိုစင်းစာရတာတွေးရတာမရှိရဲ့အဲ့လောက်ကတော့အဆင်မပြေပါမလားဒါရဲဘော်ကရောတုပ်ဆောင်ပြီးတော့အဆင်ပြေပါဘူးကိုယ်ရင်တော့ဆိုကျွန်တော်တို့ဘလူတော့ပြောလဲဆိုတော့သူများစစ်တိုင်းနေရပဲတော့ဒီရိုင်းနေရိုင်းနေရပါလားအဲ့လိုရကျွန်တော်ဖောင်းထုတ်ရပါဘာမှမဟုတ်တော့ဒါလိုအပ်တယ်လေနော်အဲစစ်တိုင်းကျွန်တော်ရဲ့အတွေ့အကြုံရတယ်ပါမှာပေါ့နော်မသိဘူးဗျာစိတ်ပိုင်းဆိုင်ရာကြီးကပြန်ပြီးတော့လူတွေကိုတစ်ဖက်ကနေပြီးတော့ဒါဟိုကိုယ်ရိဘက်ကနေဝါရပြန်ဖြန့်ပေးရဲ့အရာမျိုးပြီးတော့စိတ်ခွန်အားပေးတဲ့ဗီဒီယိုမျိုးတွေဆိုတာတကယ်လိုအပ်တယ်လေနော်အဲ့ဒါမျိုးတွေကိုလည်းနားလည်အောင်ကိုယ်ရိဘက်ကပြောပြဖို့လိုတယ်လို့ထင်ဒီကတော့ဗျာဒီကျွန်တော်တို့ဒီလာခဲ့တယ်ဆိုတဲ့စိတ်မျိုးမှာဆက်ဆက်ရောက်ချင်းဖြစ်တဲ့အတွက်ကျွန်တော်ကဗျာအဲဒီလက်နဲ့ကင်မယ်ပြန်တိုက်မယ်ပြီးငါတို့ကချိန်မုံးရေးစစ်သားလုံးဝဖြစ်ကိုဖြစ်ရမယ်ပြီးရင်ဒီအဲတနက်ကြီးကယူနီဖောင်းကြီးဝတ်ပြီးအောင်ပွဲခံရမယ်ပေါ့နော်ဒါတပြေးမယ်နဲ့ချိုးမယ်သူမဟုတ်တပတ်ကကြီးရင်းနဲ့မျိုးတွေကိုပြောင်းဝင်မယ်ဆိုတော့စိတ်မျိုးဗျာအရင်ညာရှိရဗျာဟာနားမဟုတ်ပါဘူးဗျာတခြားရေးဝင်လည်းရှိရပါဆိုတော့အဓိကကဟိုဟာကျွန်တော်တို့တိလာတာဗာလဲဆိုတော့ဒီလမ်းထကြီးပဲလဲကင်လို့မရအောင်အဲဒါခုနကပြောဒီအခုဒါ drone တပ်ဖွဲ့ဖြစ်ပေါ်လာရဆိုတာဟာမျိုးကလည်းခုနကဒီဒီလမ်းမိုင်းဆိုင်ရာဒီကျွမ်းကျင်မှုဝိုင်းဆိုင်ရာရှိတဲ့လူကိုကျွန်တော်ကပြတာဟိုဘယ်လိုခေါ်မလဲဘာလို့မလဲဘာလို့ရှင်လဲဘာလို့နိုင်လဲဒီကောင်းလေးကိုဘာဘယ်နည်းနဲ့မဆိုတော်လန်လို့ရရဆိုတော့ AG အပေါ်ကခေါင်းဆောင်ကလူတွေဒီစီမံခန့်ခွဲလူတွေဒီလမ်းမျိုးတွေဒီလမ်းမျိုးတွေဖောက်ပေးနိုင်တယ်ဗျာဆိုတော့ကျွန်တော်တို့မှာဒါပွင့်လင်းနေမြင်ဒါဥမာကျွန်တော်ဆိုတော့ဒါကင်မာကင်လာကင်ကင်ရပြီဒါကျွန်တော်တို့ဖွဲ့စံဒါရေခွေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါတော်လိုင်းလုံးရပဲဟောကျွန်တော်ဒါဟို PDF တွေဖြစ်နေရဘာဖြစ်နေလဲဒီပုံစံမျိုးအေးမင်းတို့ဘာဖြစ်နေလဲဆိုတော့အရာမျိုးကြီးဗျာကျွန်တော်ဒါချပြနိုင်သူနီးလန်းနဲ့သူဗျာအဲ့လိုမျိုးရှိလာတာအဲ့ကြောင့်မှသိတာတော့သူ့ဟာနဲ့သူဒါတနေရာမှာတောင်းတနေရာမှာဒီအာနာရှင်ကိုဘယ်လိုထိရအောင်တော်လိုင်းရမလဲဆိုတော့ကျွမ်းကျင်မှုရှိရပြီဗျာဟုတ်အဲအဲ့တော့ကျွန်တော် choice အဲ့လိုမျိုးအကောင်လုံးကဗျာ choice ပေးရဲအဲဘယ်ဟောအားတာလဲဘယ်ဟောဘာလောက်ချင်လဲအဲလောက်ချင်တဲ့ဟောလမ်းဖွင့်ပေးရဲကုညီပေးရဲဒီလိုမျိုးရှိရဲလူစားရင်းမြစ်ကိုတက်သူနေရာမှန်မှာအတုံးချပြီးတော့အကောင်းဆုံးဆုံးသာတိုက်တဲ့နီလန်တစ်ခုလိုပဲမြင်ပါတယ်တက်တူပါတော့လေနော်ဒီ PDF တွေ live ကိုလည်းပြည်သူတွေကသိချင်တာပဲလေသူဟုတ်တယ်အခုလို့ဆိုတော့တကယ်ဟိုလုံးရိုက်တာလည်းမဟုတ်ဘူးလေနော်ဆာလုံးတရားလည်းအဲ့ဒီရွေးချက်ပါပဲကျွန်တော်ဒီ PDF တွေကြားထဲမှာဘာတွေဖြစ်နေလဲဘာတွေလိုအပ်နေလဲဘာခက်ခဲတွေရှိနေလဲဆိုတော့ကျွန်တော်တို့ကဒီပြည်သူကိုသိနေချင်တာလေအဲ့ဒါကြောင့်မလို့ဆိုနာမည်ပေးဖြစ်တာလည်းအဲ့ဒီရွေးချက်ကိုပိုက်ဆော့ပြီး PDF တွေရဲ့အတန်ကိုဒါပြည်သူတွေသိရမယ်ဆိုတဲ့ဟာဟုတ်အဲ့အကြီးကကျွန်တော်တင်းမှာအဲ့ခေါင်းစဉ်ကဒါလူဘာလို့လဲတော့အဲ့ခေါင်းစဉ်ကမသူစဉ်းစားရလေအဲ့ဒါကောင်းရကျွန်တော်ဟုတ်ဒီကဟိုကျွန်တော်တို့ဒီစဉ်းစားတယ်ဆိုတာထပ်ပါမလားကျွန်တော်တရားဗျာကျွန်တော်လုံးမှာဘလူးအတွက်လုံးမှာကျွန်တော်ရဲဘော်အတွက်လုံးမှာလေကျွန်တော်ရဲဘော်ရဲပါတယ်ပင်ရဲနေလေဆိုတော့သူတို့အတွက်ကျွန်တော်လုံးလို့တာဖြစ်တဲ့အတွက်ဒါပင်ရဲတဲ့အတန်ဆိုပြီးပေးလိုက်ရတာအယိုးရှင်ဆုံးနဲ့အဆွေဆုံးနဲ့เนาะအဲ့လိုမျိုးဖြစ်တယ်ဆိုတော့ဟုတ်ပါပြီအဲ့နောက်တစ်ခုသိချင်တာကဒီအကိုတို့ဒါရိုက်ကူးခဲ့သမျှဇက်လန်နေတော့မရတာဖုန်းနဲ့ပဲရိုက်ကူးခဲ့ဆိုတဲ့ဟာကြီးညားတယ်ဒါလည်းသိလိုက်ရတယ်ပေါ့နော်ဆိုတော့ဒီရိုက်တဲ့နေရာလဲတော်ရဲမှာဖြစ်တယ်ရိုက်ကူးတဲ့ဟာလဲဖုန်းလေးနဲ့ပဲရိုက်ကူးရဆိုတော့အဲ့မှာအခက်ခဲအများကြီးရှိမှာပဲအခက်ခဲတွေအမှတ်တရတွေပြီးတော့ဒီအဲတော်ရဲဆိုရဲဒီအတန်နဲ့ပတ်သက်လို့ရောဒါဘလို့မျိုးတွေခက်ခက်ခဲခဲတွေဒီဗီဒီယိုတွေဖန်တီးခဲ့ရလဲဆိုတဲ့အပိုင်းကြီးလဲပြောကြည့်စီချင်တယ်ဆိုတော့ပြောပြပြီးပါအောင်အဲမငိုအောင်နော်အဓိကကဟိုဟာကျွန်တော်တို့စလောက်တော့ဟာအဲကျွန်တော်ဖုန်းလေးဆိုရင်မှန်ကွဲနေတာ iPhone ပဲဒါမဲ့မှန်ကွဲနေတာပါမှန်ကွဲနေတာပြီးတော့နောက်ကျွန်တော်တကယ်ရင်တယောက်ဖုန်းရှိရမှာပါတယ်မမဟောင်းနေရပါတော့သူကဒါ12 Pro Max လေးပဲသူဖုန်းကမစိုးဟုတ်ဆိုတော့ကျွန်တော်နှလုံးရပြီးရင်သူ့ရဲ့ဖုန်း
သူဖုန်း H လေးရှိရဲ့အဲ့တုံးလုံးနဲ့ကျွန်တော်တို့အဲ့တုံးလုံးပတ်လိုက်ပတ်လိုက်ဒါပေမဲ့ဟိုကျွန်တော်တို့မှာဖုန်းအပူလေးတော့တလုံးကကြတော့ဟို Android ဖုန်းအဲ့အတန်ဖန်းလာပါဟုတ်တယ်မှာဘလိုလေးဖန်းလဲဆိုတော့ဒီရဲဘော်ဒုက္ခရောက်နေဆိုရယ်ပုံနေမြင်တယ်လို့မျိုးပဲပေါ့နော်ဒီကဟိုကျော် plastic drone နဲ့ဖုန်းကိုချီရယ်ပြီးဝါလေးနဲ့ပေါ့အတယောက်ကအဲ့လိုတန်းထောင်းလာအဲ့လိုမျိုးပြီးခုနကထိုးရယ်ဟိုဝါလေးတွေကလိုက်ထိုးပြီးခုနကဟိုပတိရင်ပတိကြားထဲမှာဖုန်းလေးကောက်ထိုးတော့တယ်ဒါနဲ့အတန်ဖန်း wide view တွေဒီဘလိုခေါ်လဲ close up view တွေဘလိုမျိုးတွေကြားရလဲဒါတယောက်ကိုထမ်းလိုက်တယောက်ကိုချီလိုက်တယောက်ကိုင်ထားလိုက်ဒီလိုနဲ့ပဲသွားပြီးရယ်ချိုးဟာတွေဆိုအတန်တော်မဖန်းအဲ့တိုင်းဖုန်းလေးကပါတယ်အတန်တယ်ပဲဒီဟိုကအခုရိုက်ထားတဲ့ရှိခဲ့တည်ဆိုမိုင်းမပါဘူးဒီတိုင်းဖုန်းအောင်လေဟာဘယ်ရှင်လိုက်တာတင်ပြီးတော့ရလောက်ထားတာတခါလဲအဲ့ဘီအန်သစင်းလေးတင်ထားလေးလေတွေ့ရဒီဖုန်းကိုပဲဒီညင်ရောက်ကိုင်းပြီးရွေးပါဆိုတော့တော်တော်ကျွဲကျင်တယ်လို့ပြောတာအဲ့အဲ့ဘာသူလေကိုင်းတာဘာသူလေကျွန်တော်အဲ့ဒါဟုတ်တယ်ဟုတ်တယ်ကျွန်တော်ဆက်စားရိုက်တဲ့ဗီဒီယိုပေါ့ကျွန်တော်တို့စပြီးအဲ့ဆိုဟဲတို့ဒီဖုန်းနဲ့ဒီညင်အောင်သူများဆိုဒီဟိုဘာလဲဘယ်လိုခေါ်လဲအဲ့ဒါကင်ပဲအေးအဲ့ဒါမျိုးနဲ့ကိုင်းပြီးညင်အောင်လောက်ရလေနော်အဲ့ဒါဖုန်းနဲ့ညင်အောင်ကိုင်းပြီးဖန်နီးရဆိုတော့ auto အားဆိုင်ပြီးကက်ကဲဖန်နီးဆိုတဲ့ဟာတွေကိုခံစားရတယ်လीเนาะကြည့်ရတူလေးနေမတေးရကအဲ့ဒါကကျွန်တော်တို့ဒီစာရည်ရရချင်းပဲ2021 6လပိုင်း20လောက်29 29ဝင်းချင်းပဲအော်အဲ့ဒါအဲ့အချိန်မှာပါကျွန်တော်တို့ကစာရည်ရကိုရေးလောက်တာအဲ့နေ့မှာဟုတ်ကဲ့ပထမကဘုမောင်ရရနေသူကဒီ fake intro လုပ်တဲ့ video လေးရရနေတော့အဆင်မပြေဘူးရီးပဲရီးနေတာတဲ့အဲ့ဒါမှာရေဘော်တယောက်ကသူဖြည့်ချင်းတယ်တဲ့โอเคအဲ့ဒါဆိုသူအရှင်သွားရလိုက်တာပြီးမှအဲကိုမောင်ဗီဒီယိုပြန်ရိုက်တာကျွန်တော်ပထမဆုံးဒီနောက်ပြန်ရှားပြန်ဆောင်တဲ့အချိန်ကိုပြောပြရမယ်အဲ့တော့တကယ်အမှတ်ရရဟိုခုနကတောင်းရင်ရယ်ဆယ်ကောင်းတော့ဘယ်ရလိုက်ပါအဲကျွန်တော်ဒီကင်မရာရှေ့မှာထိုင်တော့လုံးဝစကားလုံးဝမထွက်ဘူးတခါမှလည်းကင်မရာရှေ့မထိုင်ဘူးအော်ဆိုခုနအဲ့လိုရိုက်နေနေမှာရိုက်လို့မရတော့မရတော့ဒီကျွန်တော်ကချားရဲဘော်ရဲ့ရိုက်ချင်လာရိုက်ချင်နေဆိုရိုက်ပြန်ရိုက်မှာပေါ့ကျွန်တော်ရိုက်လို့အဆင်မပြေသေးဘူးဆိုတော့ကျွန်တော်ဒီ page ကဒီဆိုမန်ပါဝင်တယောက်အနေနဲ့ intro ဝင်မှာပေါ့နော်ဒီ voice video ကို intro ဝင်တဲ့ video ရိုက်တဲ့အချိန်မှာအာကျွန်တော်မရိုက်လိုက်ရအောင်အဲရဲဘော်ရင်ရိုက်ပြီးတော့မှပြန်ပြီးတော့နည်းနည်းပါပါအဲသူက motivate ရအောင်နော် motivate နေမှာတော်ကြောင်းရိုင်အဲ့နောက်ဆုံးတော့ကိုမောင်လမ်းလျှောက်ပြားလမ်းလျှောက်ပြီးတော့မှပဲဒီလမ်းလျှောက်တဲ့ပုံစံနဲ့ပဲလှုပ်လှက်လှက်ပြောသွားတာဆိုပြီးတော့အဲ့တော့မှ15ကောက်1000တော့ပေးတယ်အခုကင်မရာကြောက်သေးလားဆို No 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 အဲ့ကော easy ဖြစ်သွားပြီတော်လိုင်းရည်ရည်တော်လိုင်းရည်နေမှာနောက်ကြရင်လားမင်းသားကြီးပဲလေဖြစ်လာတော့ကင်မရာတော့မင်းသားကြီးတော့မြောင်းမမအောင်ဟိုအဓိကကဒီကျွန်တော်တို့လူငယ်ဒီဒါဖန်တီးထားတယ်ပေါ့နော်ဒါကျွန်တော်ဆိုတော့အထက်ကျွန်တော်တို့မန်ပါရဲမှာဒါရန်ငယ်လူတွေပါတယ်သူပညာရေးဆုံးရှုံးထားတာရှိရယ်ပြီးတော့ဒီသူတို့ဒီဘဟုတုတ္တနယ်ပယ်ပိုင်းပေါ့နော်အစား knowledge ပိုင်းမှာဆုံးရှုံးထားတာရှိရယ်ဆိုတော့ဒီ team လေးမှာဒါဖြစ်ချင်တာတော့အကုန်လုံးဖြစ်ချင်တာပေါ့နော်ဒါပေမဲ့ကျွန်တော်အမှတ်ခံနိုင်တာကျွန်တော်အသက်ရှင်ကြံနေသေးရယ်အဲတကယ်လို့ဒီလုံးပြဖွင့်ရသေးရယ်ဆိုရင်သူတို့ဒီကိုကျွန်တော်ကဒါလောက်ထိလုံးနိုင်လဲဆိုတော့အားမျိုးထိကြအောင်ကျွန်တော်တို့ရုံးမယ်စူးစမ်းမယ်ကျွန်တော်ဘေးအားနဲ့တတ်နိုင်တယ်တတ်နိုင်တဲ့အားနဲ့သူတို့ကို support ပေးမယ်ဗျာအဲ့လိုမျိုးထိတော့ကျွန်တော်စဉ်းစားထားတယ်။ဘာလို့လဲဆိုတော့ဒီအခြားတစ်ဖက်မှာဗျာသူတို့လှုပ်ရှင်လှုပ်တယ်ဘယ်လိုခေါ်မလဲရိုက်ရှင်ရိုက်သူတို့သွားနေရလေသူတို့ပုံစံသွားကျွန်တော်တို့မှာဒီစိတ်တစ်ခုပဲရှိရဒီအာနာရှင်ပြုတ်ကြဖို့အရေးမှာငါတို့ဘယ်ခန်းကဏ္ဍကပါဝင်ရမလဲဆိုပဲစိတ်နဲ့သွားနေရဖြစ်တဲ့အတွက်ဟိုဘယ်လိုခေါ်မလဲစိတ်မှာဗျာဒီ control ကြီးတစ်ခုရှိရဒီဘယ်လိုခေါ်မလဲ target ကြီးတစ်ခုရှိရဗျာအဲ့ဒါကိုယ့်အတွက်မဟုတ်ဗျာသိလားအကုန်လုံးအတွက်ဆိုရအရာမျိုးနဲ့တွားရမယ်ဗျာ။ဟုတ်ဟုတ်။ဆိုတော့သူတို့အတွက်ဆိုရဟာမျိုးလေကျွန်တော်ကဒီတော်လင်းအောင်ပါတယ်သူတို့အတွက်ဆိုရဟာမျိုးလေကျွန်တော်တို့ဒီဆက်ပအဝန်ချင်းအတိုင်းဝိုင်းနေရတယ်ဒီတာဝန်ရှိတဲ့လူတွေကဗျာစဉ်းစားပေးဖို့လိုအပ်တယ်ဗျ။အဲ့ဒီမှာကျွန်တော်တို့တော်လင်းနည်းနည်းလေးအသက်ပိုကြီးရယ်ပြီးတော့ခုနအပြင်မှာလည်းဒါစီးပွားရေးလုပ်ခဲ့တယ်ဝန်ထမ်းလုပ်ခဲ့တယ်အဲ့လိုမျိုးကြီးဆိုတော့ဒါလူငယ်တွေအတွက်ဗျာကျွန်တော်လက်လမ်းမိတယ်လို့သူတို့အတွက်တော့တစ်ခုခုတရောင်းတဲ့နေရာမှာလုံနိုင်တဲ့နေရာမျိုးဖြစ်အောင်တော့ကျွန်တော်ကြိုးစားမယ်။အဲအဲ့လိုမျိုးဒါတော့ကျွန်တော်ရည်ရချက်ပေါ့ပြီးသွားရင်ပေါ့ဟုတ်ကဲ့ပါကိုအဲ့ဒါဆိုလို့ရှိရင်ပေါ့နော်ဒီကိုတို့ကအကိုတို့ရဲ့အဖွဲ့ကအပေးယူများများနေဒီလိုမျိုးတယောက်နဲ့တယောက်အဲ့လိုမျိုးအချိတ်ဆက်လေးနဲ့ရှေ့ဆက်လာခဲ့ရေပေါ့နော်အဲ့ခါကျတော့ဒီအဖွဲ့ထဲမှာဆိုလို့ရှိရင်ဘသူကအကြီးရဆုံးလဲအဲ့လိုဟာလေးတွေလည်းပြောပြပါအောင်ပြီးတော့တယောက်နဲ့တယောက်ဘလိုမျိုးအမှတ်တရရရှိခဲ့လဲရိုက်ကူးရေးအတွင်းမှာပေါ့နော်အဲ့ဒီကတော့သိနေတာကွာတယောက်ချင်းစီရဲ့ character လေးဘလိုရှိတယ်အဲ့ဒါလေးပြောပြပါလားအဲ့ဒါလေးတွေပြောပြအကြီးရဆုံးကတော့ကိုမောင်ပါကအသက်အကြီးဆုံးဆိုမဲ့အဖွဲ့ထဲမှာဆိုလူငယ်အစားဆုံးပါအာအဲ့လိုကလေးလဲစားရတာကတော့ဟောအဲ့လိုဖြစ်တယ်ကွာအားလုံးအားဒီကစိတ်ကလည်းသာသူဝင်ခံလိုက်တာနော်ဟုတ်တယ်ဖွဲ့ထဲမှာအဲ့လိုမျိုးတယောက်ကလိုအပ်တယ်လीနော်တကူးဆိုရင်ဒီစိတ်ကောက်တာလည်းမဟုတ်ဘူးနော်ခုနကဟိုဘယ်လိုခေါ်မလဲဟောဒါတော်လိုင်းမှာဖြစ်တာပဲတော်လိုင်းမှာစိတ်ကောက်တယ်ဘယ်လိုမူလဲမူယူတယ်ဒါအဖွဲ့ပေါ်မှာပေါ့နော်အဖွဲ့ပေါ်မူလဲမူယူတယ်ပြီးလို့ရှိရင်ခုနကရောရှင်စရာလည်းဖန်တီးပေးဘူးတယ်အဲ့လိုအဆုံမှာပဲရတတ်တာဒါအဲ့ဒီမှာမှခုနဟိုတကူးရဲ့တော့မဟုတ်ကြောင်းအကုန်အဆုံမဲဆုံးမယ်။ဒါပေမဲ့ခုနတယောက်ချင်းစီရဲ့ကာရက်တာဆိုတော့အဲကျွန်တော်ပြောပြရမယ်။သူဆိုအရန်ငယ်နေ
อ๋อเย็นๆเนี่ยเย็นๆเนี่ยอเปียงมาไอ้ตีนๆเนี่ยมะม่าไอ้สงใจอ๋อเออเออไอ้คาเรจุญญาบาไปเลยอ่ะเนาะบ่ๆๆไอ้ตีนๆตีนๆไม่เกี่ยวอ่ะเนาะไอ้คาเรจุญญาไปแล้วโอเคอ่ะสมมุติโอเคอ่ะมะม่านี่ใจเด้ก็ก็ทําไม่เกี่ยวเลยก็ว่าไปเนาะหมอหมอรู้แหละตัวเนี้ยเนี่ยเนาะหมอญาติพี่ก็ได้จริงๆสิวะใช่ๆๆอ่ะอายุนี่อายุสร้างจริงนี่จ้ะมาแล้วตะคู่ก็จ้ะเราที่ตองนี่ဆိုလို့ရှင်သူကဟွာ အတိကကျွန်တော်တို့အဖွဲ့ကညိနေဗျညိနေသူလည်းညိနေအဲ့လိုအေးစစ်တင်ညိနေတိတ်အပြောင်းပြီးတော့လဲပြီးဆိုပြီးကျွန်တော်အဲ့ဒါကျွန်တော်မလို့ပါကျွန်တော်တယောက်ပါပဲဟုတ်ဒါဒီတောင်လည်းညိနေပြီးလို့ရှင်တောင်းရင်လည်းညိနေအာထဲရို့လည်းညိနေတော့လည်းအခုဒါကျွန်တော်အသက်ဆုံးမှာဒါအရင်ကကျွန်တော်တို့အတူဒါဂျဲဘောအတူဖြစ်လာဆိုတော့အကုန်ညိနေဒီထဲမှာဟိုဘယ်လိုခေါ်မလဲတယောက်တယောက်ဖေးမကူညီရဲ့ပုံ
So ada ada apa? Jadi kalau kena mati ane ni so, no, jangan ayam mati ane macam apa? Mulai ni ane pakai, siapa ni ane pakai? Elem juga. Ah, ha. Kalau pakai ni apa dua so cium ni? Ada tiga. Tapi kalau kena teri bo. Ada, jadi kena teri bo. Tu kalau jangan ni mah, oh, lumba ni, lumba ni, biar di jauh iban ni, hubah kah, hub, jauh iban ni mana ini orang ni? Mana macam ni? So, tu awak ni tu lah tu sih eh, dah jadi awak macam lunge. Tu awak ni tu apa sih ya? Tu awak ni tu sih lah. Tu ye, tu awak ni tu sih. Tu ye, tu awak ni tu sih. Tu ni lah tu sih. So, ni mah aku na beli kom le, pilih ye boleh pilih deh. Terkali tu dah kau dah mah tu jadi lagi so pilih so yang tu dia lepas dia usang le. Ama so le di tu jual lagi boh. So di hari mah dah boleh ke. Aku so yang dah jauh di pinjam agak luar so yang di balai. So lah aduan yang hari ini, pilih lu sih, kuna minat peluang mewah, kami boleh mata chance soal hari ini. Pilih aku na mata orang jual beli dia, ni cuma hari ini, elem beli dia di hari itu tu, siang udah pilih mata tu cebol ni ni le, kau kan hari itu tengah hari jaya, pilih naud kuah jauh pilih mata kute ye, kau ni tu jenuh aja, tahu ya, elem beli dia. So asal ti, ti si si mata screenshot ini tebeli ya. Eh, jangan dia aku lulai, lulai bi lule meyau ni, baru lupa mana lah, jangan bi bi sekarang dah shout dah. Eh, jangan dah putih ye, kau masa tu ya, season tak sampai ye, terlalu le seven malah six malam tu jangan terkaya lima tahun lagi. Oh, elu. Pun lima tahun usia. Kangen. Eh, jangan dia lulai sebab dia mah tu kat di dah shout, kau mula kunci begi apa no? Di jebol ni ni, jangan team mah ni ni, kau begi ni tanya mana public kat. ตัวจุดดำหูรักแค่ไหนคนพี่ยอดดีเจบอดีไปรู้ปงเนี่ยสุรามีอะไรตัวจะชดที่ชายเยบอดีไปรู้นิทานว่าอะไรสุรามีอะไรตัวรู้แค่นั้นมีไว้ก็ส่วนไอ้ลูกหามีไว้มาด่านลงนั่นแค่นั้นเลยแต่อุนนั่นในสมเพียบอยู่จะดีเฉพาะมากุเทียกองเลยตีเจนเลยวะเนาะตีเจนเลยสุรามีว่าเอเชียไม่ว่ามีอะไรเราจะโน้ตด่าเป็นกุญยิบได้เลยแต่ที่ก็ว่าที่ชิดด่าแบบตีด่าตีเจนนะพี่ยอดตัวกองเลยไอ้ลูกฟรานซ์พี่ชิดด่ามีอยู่เลยสิ่งที่ ที่ก็อะไรวะเนาะตัวเราแต่เบียร์เยอะเดียวที่รู้เดียวเนี่ยแต่แฟนพี่ไอ้ตัวเปล่าพี่เดียวว่าอุ้มมาจากจันโอ้คนนั้นยืนเลยแต่เฟซบุ๊กแฟนพี่เดียวก็กูอยากเปล่าพี่เดียวที่เด็กเขาตอนนั้นยิ้มมาแต่หนูเป็นยังไงเนี่ยหนีเนี่ยลงมาฟังพี่เดียวลุ่มอยู่เลยเตรียมมาไอ้ขนาดจะมีอยู่ยาแต่ไปดูยาเลยแต่ที่ลุ่มอยู่หลาดาวน์นั้นอยู่เชียร์ส่วนถ้าจันโอ้โหดูไลฟ์สดไปเดียวสิ่งที่เราคู่มาเว้ยนั่นเป็นเปล่าเลยจังหวะ
ဟုတ်ကဲ့ပါဒီမှာဒီလိုတိုက်ဆက်ပြီးတဲ့အခွင့်အရေးတွေရဲ့ရည်ရွယ်ချက်တွေကိုရီးယားကထပ်တန်းမှုတွေကြောင့်ပေါ့ဗျာပြည်သူစုံတွေတစ်ခုတစ်လားယူပြောကြည့်ကြပါဦးခေါ်တော့နောက်ပတ်တွင်မှာလည်းဘသူတွေကိုဖိတ်ခေါ်ပြီးတော့ဆက်ပြီးတော့ပြောကြည့်သွားအောင်လဲဆိုတာကိုပြည်သက်တွေအနေနဲ့ဆောင်ရွက်ကြည့်ရှုပေးကြပါအောင်လို့ဖိတ်ခေါ်ပါရရှင်ဒီနေ့ကတော့အားလုံးပဲတက်တာပါတော်လိုင်းည
YouTube channel ဖြစ်တဲ့ youtube.com/pptv မြန်မာကနေတနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးသွားမှာဖြစ်လို့ဒီတွေနဲ့ဘာတွေပြောကြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုကြပါအောင်နော်ခန်းစားချက်တွေမျှဝေဖို့ပြောကြည့်လူလူအတွက်ဖြစ်တိုင်းတစ်ခုဖြစ်ပြောကြည့်စိတ်ထဲရှိသမျှတွေပြောကြည့်ပေါ့ပေါ့ပါပါပြောကြည့်လေတွေနဲ့ပြောကြည့်တွေဦးတဲ့ကကြည်ဟာကြည်ရဲကတွေနွေဦးထဲမှာဇလန်းတွေရှိရာကိုဘက်ကဇလန်းလည်းရှိတယ်သူ့ဘက်ကဇလန်းလည်းရှိတယ်ကိုဘက်ကဇက်ဆောင်လည်းရှိတယ်သူ့ဘက်ကဇက်ကောင်လည်းရှိတယ်
တကယ်တမ်းကຫນွေဦးဟာဇက်အထွတ်ပဲလို့ဆိုရမယ်။တမိုင်းဇက်ကအကြံဖြင့်1962ကစတယ်လို့ယူဆလိုက်ကြပါစို့။သူ့ဘက်ကလူဆိုးဇက်ကောင်တွေရဲ့စတင်ဖွံ့ဖြိုးရာအခန်းစဉ်တွေဟာအဲဒီကစတယ်လို့ဆိုနိုင်တော့တယ်။တကယ်ဘဝဇက်ကတော့ဇက်ခုံဘောကဇက်လို့ကားလိတ်ချကားလိတ်တင်လိုက်ယုံနဲ့တော့တိတိတတ်တာကြီးယုတ်ချီပြောင်းပြီးပြလို့ရတာမျိုးမဟုတ်တော့သူ့ဘက်ကဇက်ကောင်တွေဟာ BIA BDA ကဆင်းသက်လာတဲ့မြမတက်မတော်ဖြစ်တဲ့အတွက်အကျင့်ခေါင်းတွေအစင်လာခေါင်းတွေနာမည်ခေါင်းတွေကကြံရစ်နေသေးပေမဲ့စီရေးအင်အားသာမကနိုင်ငံရေးပါဝါပါဆုပ်ဆုပ်ဂိုင်ဂိုင်ပိုင်သွားတဲ့စစ်တပ်ဟာတိုင်းချစ်ပြည်ချစ်စစ်သားတွေအဖြစ်ကနေပြီးအာဏာကိုချစ်တဲ့စစ်သားတွေအဖြစ်တဖြည်းဖြည်းအတွင်ပြောင်းလဲသွားခဲ့တာဖြစ်တယ်သူတို့ဗိုလ်ချုပ်တွေဟာသူတို့စစ်သားတွေကိုတက္ကသိုလ်ကျောင်းသားတွေရဲ့အသက်သွေးနဲ့တားသက်သမားဆက်စပီးတွင်းပေးလိုက်ကြတာအားလုံးသိရှိပြီးတမိုင်းဖြစ်ရပဲဖြစ်ပါတယ်1988မှာပြည်သူတွေကိုပါနိုင်ငံအနှံ့အထိတက်ဖြတ်မှုတွေဖြစ်ခဲ့ပြီးစစ်တပ်ရဲ့တားသက်စိတ်ဟာအဆင့်တက်သွားခဲ့တာပါပဲတမျိုးပြောကြည့်ရရင်သူတို့ရဲ့အုပ်ဆိုးမှုကိုမလိုလားတဲ့ပြည်သူဆိုရင်ရန်သူလို့တတ်မှတ်တဲ့စိတ်အစွဲကိုသူတို့စစ်သားတွေရဲ့စိတ်แท้ကိုတန်မုံနှက်ပေးလိုက်တာပါပဲမူလပထမစစ်အာဏာရှင်ရဲ့ညံနေညံနဲ့နဲ့ရှင်နဲ့စစ်အာဏာကျင့်သုံးမှုထက်ပိုပြီးပြောင်းကျတဲ့စစ်အာဏာကျင့်သုံးမှုဟာဒုတိယစစ်အာဏာခေတ်မှာပိုပြီးပေါ်လွင်လာခဲ့ပါတယ်အချိန်နေရရဲ့အရပြောင်းကျတဲ့စစ်အာဏာအုပ်ဆိုးမှုကိုခြေတလန်းဆုပ်ဖို့ကြုံလာတဲ့အခါမှာစစ်အာဏာတန်ခြေချင်းခတ်ထားတဲ့ဖွဲ့စည်းပုံကိုအခိုင်အမာပြုတ်ပြီးဒီမိုကရေစီတန်ဖိုးတချို့ကိုဖျော်ဖျဲဆင်ရင်ထားတဲ့လွှတ်တော်နဲ့စစ်အရေးမိုးဒီမိုကရေစီအခင်းကျင်းကိုချပေးလိုက်ရပါတော့တယ်။အဲဒီကာလမှာအကောင်းမြင်မျှော်လင့်ချက်တွေနဲ့နူးညံ့ညှင်သားတဲ့မြမຫນွေဦးလို့ကျွန်တော်တို့ပြည်သူတွေထင်ရှားမိခဲ့ကြသေးတာကိုလွတ်တော်တက်တန်းနှစ်ကြိမ်အပြီးမှာတော့အစိုးရဖွဲ့နိုင်လောက်အောင်ပြည်သူထောက်ခံမှုပြက်ပြက်တာတာရယူနိုင်တဲ့ပါတီနဲ့ပြည်သူတွေရဲ့မြင့်တက်လာတဲ့နိုင်ငံရေးအသည့်ဒီရီမှာတစ်ချိန်ချိန်စစ်တမ်းရောက်ကိုလွင့်ပါသွားတော့မယ်အရေးအခြေကိုမြင်ပုံရတဲ့စစ်တပ်နဲ့ဆရာနာအုပ်စုရဲ့လက်ရှိမပြီးပြတ်နိုင်တဲ့အာဏာလူအရေးအခင်ဖြစ်ပေါ်လာခဲ့တာပါပဲအဲ့ဒီမှားမှပြည်သူလူထုရဲ့ຫນွေဦးရေးတော်ပုံဟာတံပြန်မှုနဲ့တော်လန်မှုအတွေ့ပေါက်ဖွားလာရတာဖြစ်ပါတယ်ဒီတစ်ချိန်ຫນွေဦးကတော့ပြင်းထန်တယ်ဒီတစ်ချိန်ຫນွေဦးကတော့အပီးအပြတ်တိုင်းသွားရမှာဖြစ်တယ်ဒီဇက်ထွတ်မှာတော့အဖြူနဲ့မဲဟာပီပီပြင်းပြင်းသဲကွဲခဲ့ပါပြီဒါကြောင့်ကိုယ့်ဘက်ကပြည်သူလူထုအခြေပြုလူကောင်းတွေနဲ့သူ့ဘက်ကအခွင့်အာဏာအခြေပြုစီအနာဂိုင်လူဆိုးတွေဖက်ပြန်ကြရတဲ့ဇက်ခန့်ပါပဲကိုဘက်ကဇက်လိုက်တွေရဲ့သူရဲကောင်းအပြုမှုတွေမှာကျွန်တော်တို့ဟာအားတက်အားယူကြရမှာဖြစ်ပြီးသူဘက်ကဇက်ကောင်းတွေရဲ့မိစ္ဆာဆန့်မှုတွေမှာကျွန်တော်တို့ရဲ့အပီးအပြတ်အနိုင်ယူဖို့တန်ဓိဋ္ဌံကိုခိုင်မာစေရမှာဖြစ်ပါတယ်ကျွန်တော်ရှေ့ကခင်းခဲ့သလိုအကြောင်းချင်းရာတွေနဲ့ကြပြားစရာက66တွေ့တွေ့ပြောမှာမဟုတ်ပါဘူးသူဘက်ကဇက်ရဲ့ရွှန်ရှာမုံတီးဘွယ်တွေကိုကွက်ကွက်ကွင်းကွင်းမြင်းလာအောင်ခံစားလာရအောင်ခင်းပြမှာဖြစ်ပါတယ်ဒီကဗျာကိုဖတ်ပြီးဒီဝိပဿဝေဒနာတွေကနေကျော်လွန်ဖယ်ရှားဖို့အာယုံစောနိုင်ကြမှာဖြစ်ပါတယ်ကဗျာဆရာနိုင်မွန်အောင်သွင်ဟာသူ့ကဗျာကိုမြောက်ဇက်လို့ခေါင်းစဉ်တက်ထားပါတယ်ဘယ်လိုမြောက်တွေများလဲကျွန်တော်တို့ကဗျာကိုနားထောင်ကြည်ကြပါစို့မြောက်ဇက်မြောက်ပြပြီးဆန်တောင်းဖို့အစစ်ရောအတုပါမြောက်တွေမွေးတယ်ဖြစ်ချင်တော့ငါမွေးထားတဲ့မြောက်တွေကပဲတကားခောက်လိုက်လာလာပြီးဖြဲချောက်လိုက်မြောက်တွေကအရေးချုံတွေမြောက်တွေကနေစားတွေမြောက်တွေကသခိုးနဲ့ဓမြတွေမြောက်တွေကမြောက်ကောင်းနဲ့ဇွန်ဘီတွေမြောက်တွေကရေအစုံကုန်းတဝက်တွေမြောက်တွေကခန့်ကြမ်းတောစာရန်တွေရွတ်ကြ
မြောက်တွေကနှကန်းပဲ့နဲ့ဂါရတွေမှုတ်ကြမြောက်တွေကကိုယ်ရိတ်နဲ့ကိုယ်ရန်လိုကြမြောက်တွေကကိုယ်အမားရွင်းနဲ့ကိုယ်ကိုယ်လက်နှီးနှောကြနေရတကဒီမြောက်နဲ့ဒီမြောက်တွေပဲတော်မီလောင်လဲဒီမြောက်တွေရေစုံမျှော့လဲဒီမြောက်တွေသာသနာဖြည့်လဲဒီမြောက်တွေတရားဥရဖို့တွတ်တွတ်ခါနေကြတာလဲဒီမြောက်တွေစစ်ခရာနဲ့ဘင်တန်ကြတဲ့မြောက်ရိုင်းတွေပွားပွားလာအယူမှုမြောက်တွေများများလာဟော်ဒီဝရုံတုံးကဇက်မှာစင်ပေါ်မှာလဲအလဲအကွဲစင်အောင်မှာလဲအရွယ်အပြဲမမှတ်မိတော့ဘူးငါမွေးတဲ့မြောက်ကဘယ်တယောက်လဲဘယ်တကောင်လဲငါ့ကိုပြန်ခြောက်လန့်ဖို့စိတ်အားထက်သန်နေကြတာတော့အကုန်လုံးပါပဲYeah.
တမနေ့တွင်တရင်ချင်းစီစဉ်ကနေချွတ်ဆိုပါရစေစစ်ကောင်စီ lobby telegram channel တစ်ခုဖြစ်တဲ့ကိုသက် channel ကတော့အကြောင်းအရာမှတစ်ခုကိုတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်အဲ့ဒါကတော့အသက်ခံအလိုက်တဲ့ American တန်ရုံးအကြီးကြီး Susan Stevenson ရဲ့ဓာတ်ပုံကိုအသုံးပြုပြီးတော့မြန်မာပြည်အားဖြတ်စည်းရန်ကြံစီနေတဲ့အမျိုးသမီးလို့ဖော်ပြခဲ့တာပါအဲ့ဒီ post ပြန့်နှံ့မှုက like 431 share 16နဲ့ comment 3000ကျော်ရှိရအောင်တွေ့ရပါတယ်အကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါမှာတော့လွဲမားနေတာကိုတွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကအမေရိကန်တန်ရုံးအကြီးအကဲကမြန်မာပြည်သူတွေဘက်ကရက်တီနေမယ်လို့ဖော်ပြခဲ့ကြတာပါစစ်ကောင်စီကိုဖိအားပေးမဲ့သူဖြစ်တဲ့အတွက် lobby တွေကမဟုတ်မမှန်လှုပ်ကြံဖန်တီးရေးသားခဲ့တာပါကိုသက် channel ရဲ့ဖော်ပြချက်ကို fact check ရကြည့်မယ်ဆိုရင်တော့အစဆုံးလှုပ်ကြံဖန်တီးတင်ဆက်ချက်ပါပဲသတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရလုံးချင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သားလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Messima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတာနဲ့ရရှိရငွေတွေနဲ့ဒေါ်လာရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစ်စုံတစ်ရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုံຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုံတွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတစ်ဆက်ဆက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်